ခုနှစ်နာရီတီးစပါမယ်နော်ဟုတ်ကဲ့အာမေဟာအရမီဒီရရမီတန်းစီရဘာတူလဲမသိဘူးနော်ဟုတ်အာဟုတ်မင်္ဂလာပါဟုတ်ကဲ့မိုက်လေးမိုက်လေးကပိတ်ထားလို့အင်တာနက်ကျနေရလားမသိဘူးနော်မိုက်လေးပိတ်ထားလို့အမကြီးမိုက်လေးမိုက်ကပိတ်ထားတော့အသံမကြားရအောင်ဟုတ်ကဲ့ပါအာဘုရားရှင်ရဲ့အဲတရားတော်တွေနဲ့အဲကျမတို့လေ့လာကြရမယ်ပေါ့နော်ဆိုတော့ခါကြတော့ဟိုမေတ္တာလေးကအရင်စလိုက်ပါမယ်အဲဒီမေတ္တာပွားတဲ့ဟာလေးကအဲကျမဘယ်ရရထားလဲဆိုလို့ရှိရင်လေအာဒီဒီမေတ္တာပို့တဲ့နည်းလေးကလည်းအရန်ကောင်းတယ်အဲဒီမေတ္တာပို့တဲ့နည်းလေးကလည်းဟို group ထဲမှာပို့ပေးတဲ့ဟာလေးပေါ့နော်အဲ့ဒါဆီယမနေကြည်စီကနေပြီးတော့ရပြီးတော့ကျမမျှဝေရင်းနဲ့အရန်သဘောကျလို့စိတ်ချမ်းသာလွန်းလွန်းပေါ့နော်ဆိုတော့အဲ့ဒါလေးရလဲလေရွတ်ဖတ်တဲ့နည်းလေးရှိတယ်ရွတ်တဲ့နည်းလေးရှိတယ်အမ်အရမီတန်းစီကဘာတူလဲနာမည်ဘာတူလဲမသိဘူးနော်ကျမနာမည်ချင်းပေးမယ်ဟုတ်ဟုတ်အမနာမည်လေးဘာတူလဲမသိဘူးနော်ဟုတ်အမလားမသိဘူးဟုတ်တယ်အမတော်မြတ်တန်နာအာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီမှာပြင်ပြလိုက်မယ်တော့တပီးတယ် I'm low တက်လို့ရတယ်ရတယ်ရတယ်အာ Remy ဆိုတော့လေဟိုဘာဖြစ်လို့လဲဆိုတော့ဒါလေးကလေရင်းနီးနီးလေးလေးဖြစ်ချင်လို့ပါတခြားမဟုတ်ပါဘူးရင်းနီးနီးနေနာရဲ့ဟုတ်ကဲ့အာဘာကြောင့်လဲဆိုတော့တယောက်ကိုတယောက်ရင်းနီးပြီးတော့မေတ္တာတွေပို့ပေးလို့ရအောင်လို့လေနော်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟိုမေတ္တာပို့တဲ့အခါမှာလေအဲကျမတို့အရင်ဟိုမေတ္တာပို့နည်းတွေအများကြီးရှိတယ်ပေါ့နော်အယက်ဆယ်မေတ္တာမေတ္တာပို့နည်းတွေရောနော်ဟိုဟိုဥစားမေတ္တာတုတ်ဟိုပါဠိလိုရွတ်တဲ့ဟာရောအာနီးနေဝေးနေဆိုပြီးတော့လေရှည်ရနိုင်ရှိတော့အဲအဲ့ဒါအယက်ဆယ်မေတ္တာပေါ့အာပြီးတဲ့အခါမှာကြာလို့ရှိရင်ကျမတို့ရွတ်တဲ့ဟာတွေရှိတယ်မလားရှည်ဥစားပေါ့နော်လုံးစုံများစွာတတ္တဝါနဲ့ရွတ်တဲ့ဟာလေအဲအဲ့ဒါတွေကတော့အမြဲတမ်းရှာတွေ့တယ်ပေါ့နော်အမြဲတမ်းဟိုစောက်တွေထဲမှာအမြဲတမ်းရှိရဲဒီထဲမှာရှိရဲကျမနဲ့ဟလာဒီ group ထဲမှာရှိတဲ့အကိုတွေမတွေဟလာမောင်နှမတွေအကုန်လုံးကလည်းဒါကိုယွတ်နေကြပဲဖြစ်မယ်လို့မြင်တယ်တခုမဟုတ်တခုယွတ်နေကြမယ်ပေါ့နော်အခုဒါလေးကကြတော့လေအာကျမအရန်သဘောကျလို့ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျမတို့ကဖျားကိုဖျားရှိကိုးတယ်အာဒါပေမဲ့ဖျားနဲ့ဖျားရှင်နဲ့မိသားစုပေါင်းချမ်းသာပါစေလို့ချမ်းသာပါစေလို့တခါမှမေတ္တာမပို့ဘူးเนาะအပို့ဘူးလားအာအမကြီးအမမြတ်တနာပို့ဘူးလားရှင်မပို့ဘူးဟုတ်တယ်เนาะဟုတ်တယ်เนาะဟုတ်တယ်ဟုတ်တယ်ဒီ group ထဲမှာရှိရလူတွေရောပို့ဘူးကြလားရှင်အာမမဟိုအတန်ပိတ်ထားတယ်မမြင်မြင်အောင်ဟုတ်ဟုတ်ပို့ဘူးလားဟုတ်မိုက်ကပိတ်ထားလို့မိုက်လေးဖွင့်ပြီးပြောလို့ရရနော်ဟုတ်မိုက်လေးဖွင့်ပြီးပြောလို့ရဟုတ်ပါပါနောက်ပါပါလို့ပါပါမိုက်ပြီးလာပါဟုတ်ဆရာမကောင်းဘူးဆရာတက်နိုင်တော့တယ်ပြီးခဲ့တဲ့ဘက်ကမတက်လိုက်ရအောင်ဟုတ်ကဲ့ရတယ်မရတယ်ဘာမှမဖြစ်ဘူးဟိုလေဟိုတရားတိုင်တယ်လို့ဟိုချင်းချင်းချက်ချက်ကြီးမဟုတ်ဘူးလွတ်လွတ်လပ်လပ်ပဲနေပါလွတ်လွတ်လပ်လပ်ပဲနေရင်းနဲ့လေကျမတို့ကဟိုဘယ်လိုခေါမလဲစိတ်တရားအလုပ်တွေလည်းလုံးရတယ်လောကီရောလောကောအနခုလုံးပေါ့နော်ကိုကဒါလေးကိုနည်းနည်းပြင်ဆင်တာဖြစ်တဲ့တော့စိတ်ကလေးကိုနည်းနည်းလေးအာကျူးနီလောက်တလားဒါတော့ပဲဟိုနည်းနည်းလေးတည့်ပေးလိုက်တာအဲ့လိုအတိလေးတည့်လိုက်တာနဲ့ကိုမှန်သွားတယ်ပေါ့နော်ဟိုတက်တာသွားပေါ့ကိုကူကိုတက်တာသွားပေါ့နော်ဆိုတော့ကျမတို့ကဘုရားဆုံးတော်ကတ်တယ်မေတ္တာပို့တယ်မေတ္တာပို့တဲ့နာမှာလည်းမေတ္တာပို့တဲ့နည်းအများကြီးပို့ကြတယ်အယက်ဆက်မျက်နှာလည်းပို့ကြတယ်အဲဒီထဲမှာရှိရဲ့သူတွေကပို့ပူပီးသားဖြစ်မှာပါအယက်ဆက်မျက်နှာလည်းပို့တယ်အပြီးတဲ့ခါမှာအလုံးစုံများစွာတတဝါလည်းပို့တယ်အာယတနုဘဝတော်ရခါအဲ့ဒါတွေလည်းပါဠိလိုတွေလည်းရွတ်တယ်ပေါ့နော်ဒီကလေးလည်းသူ့တိပြီးတော့ရွတ်ကြတယ်ဒါပေမဲ့ကျမဘဝမှာဗာလိယာဟုတ်တယ်အဲ့ရမှာကျမကိုကမှာပါဟုတ်တယ်လေဆိုတော့လေအာကျမရဲ့အမျိုးတွေပေါ့အော်ကြီးတော်မီးတန်လေးတွေသမီးရနဲ့မှာလာမှာလေဟုတ်အာအမျိုးတွေတန်လေးမာနေပြောတာမနေ့ရှင်းနိုင်ဆိုတာအေးခါနေကိုမနေ့ရှင်းနိုင်နဲ့ဆယ်နိုင်လာပါဘူး
อ๋อป่ะเนาะโอ้อะไรမျိုးမေတ္တာပို့ကြတဲ့ခါကြတော့လေဘာဖြစ်လဲဆိုတော့အတတိထားမိတာကအကျွန်မရဲ့ကြီးတော်မိကြီးတွေလက်ထက်မှာအအကြီးတယောက်ပေါ့เนาะသူရဲ့ဟိုအမျိုးသားပြောတယ်ဟဲ့တဲ့မေတ္တာတော့ပို့နေတယ်မနဲ့လေးနိုင်ထပြီးဖျားရှိကူတယ်အနီးနားမှာရှိတယ်ယောက်ျားတော့မပါဘူးတဲ့အဲအဲ อะไรอ่ะဆိုလို့ရှိရင်ယူပဲယူနေပြီးတော့မေတ္တာမရလို့ပေါ့เนาะအဲအဲ့ဒါလေးသိရတယ်ပေါ့เนาะအဲ့ဒါလေးသိရအော်မေတ္တာတော့ပို့နေပြီမဲ့ဘေးနာလူတွေတကယ်မေတ္တာမရဘူးပဲပေါ့เนาะဆိုတဲ့ခါကျတော့လေကျွန်တော်တို့ကအဲ့လိုယူနေတာတဲ့ဟိုအယူပဲအဟာတက်ကိုဟို practical ကြကြပေါ့ဟိုစာတွေးတွေကြီးပဲမဟုတ်လေအကျွန်တော်ဘုရားမှာလဲစာသင်တဲ့ခါမှာစာတွေးတွေလုပ်တယ်မလား อ่าซาริซาริเว้ผัดๆๆแล้วด้วยไม่ลุกดอกเลยบวยดิแลอยู่ล่ะเลยบ้ามาไม่ลุกดอกกูไอ้หลุผิดมาซะโลแต่เจ้าไม่รู้เตียได้เนี่ยสุเลยอ่าตะหนิดลงจมารู้ต้องอ่ะ65เยอะสิทําไมอ่าตะจันเป็ดเยอะเลยอ่าเสยเยอะหลอกเตีย จม้าไอ้หนูนี่เป็นม้านน่ะမျိုးမလုံးစိတ်ခြင်းဘောเนาะလုံးနိုင်တာတော့ကောင်းတာဘောเนาะအာကျွန်မဆိုလိုတာကျွန်မဒီလိုနေစင်มาပဲဒီလိုအခုတို့ကျွန်တော်တို့အလုံးလုံးနေရင်းနဲ့ပဲမေတ္တာလေးတွေထားလိုက်စေခြင်းနဲ့ဘောเนาะအာဥပမာအာကျွန်တော်တို့အိမ်မှာအာချက်ပေးရတယ်တစ်ခါလေးကျရင်ကျွန်မရမ်းပင်ပန်းတယ်လေချက်ပေးရတဲ့ခါကျရင်အဲ့လိုမျိုးကျရင်လေအော်ကိုရီးယားဒဇင်းနေဟိုတောင်ဘာမှမတော်တဲ့လူတွေတော
ကျွန်တော်အိမ်မှာကုပေးတဲ့ကလေးရှိတယ်လူငယ်လေးဟိုစံငါးထားတဲ့လူရှိတယ်ပေါ့နော်အရင်တော့ဝိုင်းကူတဲ့အနေရအောင်ခေါ်တာရှိသူတို့တင်ပေးတယ်သမီးဒီမှာမေတ္တာလေးနဲ့အကြော်ကြော်တဲ့ခါကျရင်လည်းဒါဆိုလို့ရှိရင်စိတ်မေတ္တာဖြစ်သွားတယ်ပေါ့နော်ဟာလာအကြော်လေးလှနေပါစေဟာလာအိမ်လေးတန့်ရှင်ကိုလည်းနေတာပဲဖြစ်တဲ့ကြောင့်အဲ့လိုလေးဆိုရင်အလုံးလုံးရတာမဟုတ်တော့ဘူးပေါ့ อ๋อเนาะအခုဆိုလဲကျမတို့ကဒဇင်းမျိုးလူနေတာပဲဒါပေမဲ့ကိုယ့်အိမ်သူအိမ်သားတွေကိုချက်ရင်းနေပဲဒါအနီးကအနီးကအလူခံပုံကိုယ်တွေမဟုတ်လားအဲ့အိတ်စိတ်ထားတာလေးကိုအရင်ပြင်လိုက်ရရပြီအိတ်စိတ်ထားတာလေးကိုအရင်ပြင်လိုက်ရင်ဆိုတာဟင်းချက်နေနေလဲဩငိုကိုယ်ခန္ဓာကိုယ်ကြီးတို့ကလက်ကျွေးရမယ်ကျွေးရမယ်ဒါပေမဲ့ဟာဒီမှာရှိတဲ့ အနီးကပုံကိုယ်တွေရှိတယ်အနီးကပုံကိုယ်တွေကကိုယ့်ရဲ့ကိုယ့်ရဲ့အိမ်တော်မဲ့လည်းပြင်ပြင်မဲ့ကိုယ့်ရဲ့ဆွေမျိုးတွေလည်းပြင်ပြင်မဲ့ဟိုကိုယ့်ရဲ့ဆွေမျိုးတွေလည်းပြင်ပြင်မဲ့တူတူမလေးလည်းပြင်ပြင်မဲ့ပေါ့ဟာလာအိမ်ကိုလဝိုင်းကူတဲ့လူတွေကိုလည်းကျွေးမယ်ပေါ့အဲ့ဒါကိုစိတ်လေးထားလိုက်ရင်အလူဖြစ်သွားပြီအဲ့မှာငါကတော့မိုးလေးနဲ့လုံနေရတာပဲပင်မလိုက်တာဆိုတော့
ဟုတ်ကဲ့မပေါ်ဘူးအဲ့ဒါအမလောက်အမလောက်တက်လို့မာတမလို့အမျိုးသမီးတွေကလေဟိုအိမ်တဲ့အိမ်မှာဆိုလို့ဆိုရှင်စိတ်ညောင်းလဲလုံနိုင်တယ်ပြောင်းလဲလုံနိုင်တယ်အဒီလူတွေက အပစလဲရှာတယ်ပတ်ချက်ပတ်ချက်ပြောလို့ရှိရင်ဟိုအပြင်မှာပတ်စံရှာပြီးပြန်လာတဲ့လူကလည်းစိတ်မချမ်းသာအောင်အနီးနားမှာကြားရတာလည်းစိတ်မချမ်းသာဘူးပေါ့နော်ဆိုတော့အဲ့ဒါလေးတွေကအဟိုကျွန်တော်တို့နည်းနည်းလေးချိန်လိုက်တယ်ဆိုရင်ကျွန်တော်တို့တွေကမေတ္တာတွေနဲ့ကျွန်တော်တို့အိမ်လေးကအဟိုအေးချမ်းတဲ့အိမ်လေးဖြစ်နေမှာပေါ့နော်ဆိုတော့ကျွန်တော်ကတော့ငငယ်တွေကနားစူတာမခံနိုင်ဘူးအဲ့လိုမျိုးစ
ตัวเมาลาสุดาหมดเนาะตัวเมาสุดาน้ำในใจยงตัวเรา คุยอยู่ไรอ่ะบ่เนาะเออเลยเต็มขนาดเออเอ็งมาแล้วเบ้เอ็งอ่ะเลยเออเลยนั่นเองเซนส์สุดาสุดเลยจริงสิ่งเดียวบ่เนาะสักกูรอเช่นอะไรเนี่ยที่กูยานี่บ่เนาะอีเจนเนี่ยบ่เอ็งรู้ตอนนี้เนี่ยวิ่งอ่ะบ่เนาะเสียก็จะลีอ่ะกูอ่ะกูเลยกูอ่ะไอ้เราพักคนไรเดี๋ยวตัวมาพี่อ่ะบ่กูอ่ะสิ่งเนี่ยเรื่องมาพี่อ่ะบ่ตุ้งยานเราได้ส่วนเนาะ มาสู้จ้าวันเนี่ยบ่เนาะเออลุลีบ่เนาะโซลูชันนี่นายเนี่ยรู้บ่เออลุอีเนี่ยรู้พิเศษจังนะบ่เนาะโซนั่นก็คือสิ่งที่จะมาดูว่าเด็กเกมมีตาปูในใจเลยลูกในใจเลยสุเปอร์แมนลีเด็กเกมซีดนาลีเทวีลูไลบ่เนาะที่ทำไมเปลี่ยนเนี่ยมันน่ะโมเลโนเชเดท่าเชเดอ๋อจะมาจะน่าจะว่าสิปีเดียกาจ่ายเงินเงินวิบูลีลาวดีทำไมโอ้บ่เนาะทำไมโอ้ตัวช่วยเงี้ยเลยลูกสิเดท่ามวยเงินวิบูลาวในกาชีเอซ่าที่ลาวไลเดอวาลีอาซ่า เห็นวิบูลลาวไล่เดี๋ยวส่วนที่เบสินเฮมาบ่เนาะกูมันยังไงเนี่ยปูมารีมีหายไปอ๋อฮารุมัตติไล่ไปไหมที่มาปูมารีมีหายไปละ
ไอ้มายีลียอไล่ไปတော့มาလေยีอีลียอไล่ไปတော့มาဒါမို့ရင်အဲ့ဒီဟာလေးအေးသွားมาတွန်လိုက်တာပဲဖြစ်ဖြစ်ပေါ့เนาะဆိုတော့အဲ့လိုလေးอ่ะအစာနည်းနည်းလေးပြင်လိုက်မယ်ဆိုရင်အခုအသိစိတ်လေးပေါ့သူတို့ချမ်းသာပါစေပေါ့เนาะအခုကအမိုက်ပြစ်တာပဲအမိုက်ပြင်နေလေကုသိုလ်ယူလို့ရတယ်เนาะဟိုထမင်းလုံးလေးတွေလေထမင်း OC တွေဆိုရင်ထမင်းလုံးလေးတွေอ่ะစာအော်တရဝါလေးတွေစားလို့ရအောင် so we are two like that, Nebono. So, Eluia Salulu Yarebono. He, you are Jore Kaja in lay. I manually the digger like the Kaja. Your lady Lelas is a cool day, two day. Jore like the Kama, Nuando Arebono. Oh, Dilube. Jamarukana go yule, Nepia, your Chichia, Bono, Ningeliani, Violi, a Thai Lidia, Guzo, don't love you, Bono. Don't love me, but I'll go say tomorrow's a bit if you love me, Bono. I say, oh, now baby, do my child, Lumiana gigs up, Bono. And I lady, then I lead the tea, Tala, Yavi Bono. Oh, Bobby, I can't imagine the same tomorrow. And I'm easy little tea. Need I, my knees in little tea to Argena. Tea to Argena. Oh, I'm Yahimo. They ask a come time. That's you. All around, what do you time? Eddie Loom alone. Chaching jarro, yampy man and bono. Chaching giant, Mayana. Diluja no knees in my way. Need I lonely the Hamali? Nanelli jada lavo, paladabo. Six two other la, go say little go, some jida, the new ball. So in Seattle, the bar hoggy razor. Now pay a higher the yarrow away. Tangarodiani, your piano, your meow will be horare, horare, which one now you like there. Now you like your matimashi, jamaye, boa boa, swim yuru, piano, meow will be there. A good jaman, conema, so any as we do a oh, decama, oh, ngagang, how sound the little delivery sound we panel. Tomorrow is same money. Ah, sound your chidi harp or no? ဆောင်းပြီးတော့ကြည်တာပေါ့အာနောက်တစ်ခုကျမတို့ကဖះဆုံးတော့ကတ်တယ်မနဲ့မိုးလင်းတာနဲ့ဖះတောက်တော့ရေးကတ်တယ်အဲဖះဆုံးတော့ကတ်တယ်ဖះတောက်တော့ရေးကတ်တာမတန်ခင်အေးရလေးထမယ်ဆိုတော့ねချက်ချင်းလေးမထပဲနဲ့လေအေးရထဲမှာအရင်ဆုံးအာအရင်ဆုံးမျက်လုံးလေးဖွင့်နိုးလာပြီဆိုချက်ချင်းငေါ့ကနေမထလိုက်နဲ့ခဏလေးပဲလဲနေလိုက်အောင်လဲနေလိုက်ပြီးတော့ဒီမှာရှိတဲ့လူတွေလဲလုံနေပြီးသားလဲဖြစ်
ပဲ เนาะ အသက် ရှူ နေ တယ် ဆို အသက် ရှင် တာ တည်တယ်ဆိုဒီရှူတာလေးရက်သွားတာတည်တာပဲလွယ်လွယ်လေးပဲเนาะရှင်တာနဲ့အဲအသက်တည်တာနဲ့ရှင်တာနဲ့ဒီမရှူတော့ဘူးဆိုရင်အဲ့မှာသွားပြီပဲပေါ့เนาะဆိုတော့ဩနိုးထလာတယ်ဆိုတော့ကျမတို့နိုးထလာတယ်လို့မနိုးထလာတော့တဲ့လူတွေအများကြီးပဲเนาะနေ့တစ်နေ့မှာအညာဘက်အိတ်သွားတယ်မနဲ့မိုးလင်းတဲ့ခါမှာမနိုးလာပဲနဲ့အိတ်ရင်းနဲ့တည်သွားတဲ့လူတွေအများကြီးပဲအဲအဲ့ဒီကနေစပြီးတော့ဩနိုးထခွင့်ရလာတနေ့တာမှာကုသိုလ်ပညာဥစ္စာရရရကြောင်းရှာမယ်ငယ်သေးတဲ့အွယ်ပဲဖြစ်ဖြစ်ကြီးတဲ့အွယ်ပဲဖြစ်ဖြစ်ကုသိုလ်ပညာဥစ္စာဆိုတဲ့နေရာမှာအားလားကျမအွယ်ဆိုလို့ရှိရင်50နာနီးနေတဲ့လူဆိုလို့ရှိရင်တချို့ကဆို30ကျော်လောက်တော့ကျမတို့ကမမမီတော့ဘူးဆိုပြီးတော့ပြောတဲ့လူတွေရှိတယ်ကျမယုံမှာကျမညီမလေးတွေပေါ့ဝန်နန်းနေတဲ့မှာဆိုရင်လေအမတနာရေးကျမတို့တော့မမတ်မီတော့ဘူးဟဲ့ငငယ်လေးရှိသေးတယ်မမတ်မီဘူးတော့မလုံနဲ့အောင်လောက်ကြအောင်ဘာလို့လဲဆိုတော့နေ့တိုင်းတော့မေ့တာတော့မေ့မှာပဲလေအာအဲ့မှာကျမမှတ်ထားလေးတခုရှိတာကြတော့ကျမတို့ချင်းကြားနဲ့ရေခတ်တယ်ဆိုရင်တော့မှာတဲ့ချင်းကြားမဲနေတယ်ပေါ့နော်အဲ့မှာရေမှာခတ်နေတယ်မတင်ကြအောင်ပေါ့ကျမတို့မေ့သွားတဲ့တော့ကြောင့်မတင်ကြတဲ့အသေးပဲမို့လားအာမတင်ကြအောင်ဒါပေမဲ့ဘာလို့မလဲဆိုရင်ဒီချင်းကြားမှာညစ်ပတ်နေတာကပြောင်းသွားတယ်ပေါ့နော်ဆိုတော့နောက်တနည်းပြောရင်ကျမတို့အင်ရှင်မတွေကျမတို့အမျိုးသမီးတွေအများစုဒီထဲမှာအမျိုးသမီးတွေပဲများတယ်ဆိုတော့လေအမျိုးသမီးတွေအများစုလို့ပြောလို့ရှိရင်လက်နီးသုံးတယ်လက်ခုသုံးတယ်လေလက်ခုသုံးတဲ့အခါဆိုရင်ကျမတို့ကအဲ့ဒါလေးကိုနေ့တိုင်းလျှော်တာပဲဖြစ်ဖြစ်အပတ်တိုင်းလျှော်တာဖြစ်ဖြစ်ဆိုမဖွေးနေဘူးလားအရင်ညစ်ပတ်မှဆိုလျှော်လို့မရတော့အရင်ညစ်ပတ်မှဆိုလို့ရှိရင်လျှော်လို့မရတော့တဲ့အတွက်ကြောင့်ရန်ွေးတွေနဲ့စိမ့်နဲ့လျှော်တယ်နောက်မို့ဆိုနောက်ဆုံးလှုပ်ပစ်လိုက်ရတယ်အဲ့တော့ကျမတို့ကနေ့တိုင်းလည်းရည်ချူးတယ်ဒီကလေးကိုနေတိုင်းချိုးနေဖို့နေတိုင်းနေတိုင်းလုပ်နေဖို့ပေါ့ဆိုတော့နေ့စဉ်မှာပဲအဲ့ဒီမှာကျွန်တော်တို့ထည့်သွားရင်ရတယ်အဲမနဲ့မိုးလင်းလို့နိုးထလာတာနဲ့ဩငါနိုးထလာတယ်ကုသိုလ်ပညာဥစ္စာရမယ်ဟလာဒီဟာတွေတရားစာတွေဖတ်တယ်မမတ်မီဘူးရတယ်ဒါပေမဲ့ဘာလို့မလဲနေ့စဉ်တော့သူကစိတ်ကလေးကနည်းပြောင်းသွားမှာပဲနူးညံ့သွားမှာပဲဒါလည်းအရင်ဘဝတွေကကောင်းလို့မှလူဘဝရလာတာလေဒီဘဝလေးအလင်းနဲ့ရောက်နေတာပေါ့อ๋อဒီဘွားတော့ငါတော်ရပံဖြစ်มาဖြစ်မယ်တော်ရပံဆိုနောက်ခုနှစ်ဘွားကြံသေးတယ်အပေတော့မလားတော့ဘော့
อ๋อดีบ่บาลาลุกตาแลนี่ไดยงตะพุลาดาล่ะนี่ไดตะเมหินเจ็ดตุพุลาดาเว้ล่ะกุกุกุอเมกุนทุบอ่ะมั้ยกุกุกุอเมกุนทุบจิบ่เนาะอ๋อดาดีเทมมาชื่อเยลูริอ่ะเอเจ้นจินโลจม้าสกรูเดอยောက်ลาเดเอปี้ตะคามาดีโลอภีโลจินโลแลยောက်ลาเดโลจม้าเมียนมาเดดีตั่วจ่องแลยောက်ลาช่าเดบ่เนาะเอเจ้นอ่ะช่าเดบ่สวยตะคาจ่ารอจม้าตุ่ยทาเดหาลีอ่ะรออะหล่าลีบาอ่ามูลินาเนอะหล่าลีสินจิเมปี้ดีนี่รอกูอ่ะดอทาจี
Mati bula. Mati. Wow. ตะคาตะเลจี้ตะคาตะเลมจี้มอสลีก็တော့မကြီးဘောเนาะโอเคโอเคโอเคပုံမှန်အဖြစ်တော့တခါလေးကြန့်ရှိသေးတယ်သူများတွေပြောတာရှိသေးတယ်เนาะဟဲဖျားတရားလုံနေပြီးတော့ဒေါသတွေကလည်းကြီးလိုက်တာတဲ့အဲအဲ့ဒါလည်းမဖြစ်မနဲ့အောင်เนาะတောရဗန်တရာကန်အနာကန်ယဟန္တာလို့ပြောတဲ့ခါမှာယဟန္တာဖြစ်တော့မှဒေါသတွေကဆင်ကျဲပါတယ်တဲ့တောရမှာလည်းအဲတောရဗန်ပဲရှိသေးတာမို့လို့ ตอราบันเบ้ชิดีดาหมดลูกตอราบันဖြစ်သွားရင်เนาะစိတ်ချရပြီးခုနှစ်ဘဝအပယ်မလားတော့ဘူးခုနှစ်ဘဝအတွင်းမှာဇလန်းပြီးမယ်ပေါ့เนาะဆိုတော့ جماعه အရင်တော့ကလုံးခဲ့တဲ့စနစ်ကြော်လောက်ကတည်းကတော့ جماعه ဟိုစင်ကူမာတွေကတော့မလုပ်လဲဆိုတော့ဒီဘဝတော့ตอราบันအနေဆုံးตอราบันတော့ဖြစ်ရမယ်ตอราบันအထက်ကိုတော့ရောက်အောင်ပေါ့เนาะစိတ်ချရအောင်ပေါ့ဘာကြောင့်လဲဆိုတော့ဘုရားတဆူပဲကြံတော့တယ်မမီမာဆိုးတာ
get a ma. Matu bedi watch any abo. Tomorrow come on, man abo. A bebuari young, if you belowed it so gave you. Daddy grew the machine here, Colomale, as you know, sober, sober, delepsi, mama. Tatamulule, cool, lap, yandu, abo, sing with Zare. Do need a subject, little cool, sing with Abi Jabjarabo, no? Okay, I come young with Yalu, let you sit in and all. อาจารย์เลยสรว่าจม้าจม้าตีได้หาลีดิเอ้อีตัวอ๋อบ่เนาะดาลีดิโหโดดาผิดตรงแม้ตอราบันคุณบัวตอราบันตรากันอนากันยังงั้นน่ะยังงั้นน่ะมาที่ดอดาชิเนี่ยบ่เอ้อกูอ่ะตั้วไม่เป็ดมาไล่บ่รู้เลยบ่ตะชู่เลยสอเฮ้ตรุอ่ะเตียเปียเสียก็ลงเนี่ยเว้ยดอดาฤจี้ไล่ตาชิเลยจม้าเสียเดียวสอ ดอดาจี้เลยป่ะเนาะแต่แม้จม้าซินเจินเนี่ยแต่แม้ดอดาจี้တော့จม้าจောက်တော့วุ้ยเป็นนี่เลยป่ะเนาะตะชู่เสียฤาชื่อเลยดอดาจี้จ๋าเลยวุ้ยเป็นนี่เลยป่ะมิตรฤาจี้จ๋าเลยแต่แม้เลยตรุมาดอดาชื่อดีเลยกูอ่ะไม่ใจผู้ส่วนเองป่ะกูโกไรเลยไล่เดไล่เดสรเนี่ยมาดีโลติกเนี่ยတော့มันถั่วอ๋อเราลุไม่ได้ผู้อ๋อชัดๆติไล่ดอดาถั่วไล่เลยตะติไล่กะไล่ตะติกะไล่ได้เฉยมาตูปูวิตะลาราติเลยมั้ย ดอดาปู่เลยเนาะตะชู่ส่วนยิงดอดาลောบะโมหะจังดิโลตุยอเมรี่ตัดเตปี้วายิงอ่าอยั่วอูเมียนน่ะบ่เนาะอยั่วอูเมียนเนี่ยดอดาจี้เตลูดิอ่ะดิตัวอะยังเป็นม้านน่ะอูจี้เป็ดตัวรอเลยอะกูดาเมตตาปู่เลยหาเลยจม้าหญ่วยเมเนาะเมตตาปู่เลยหามาเลยอ่าตริยายิงไอ้หัวเลนี่อ่าไอ้หยาโนราเนี่ยไอ้หยาโนเดคามาอ๋อลุ้มเมปอเนาะกูโตปัญญาองค์สายอ่างตู้อ่างดีนี่တော့ดอดาไม่ตู้อ่างลุ้มเมดีนี่တော့เมตตาลีเนี่ยหนีเมสุบิ่
ဟုတ်ကဲ့ပြီးခဲ့ပါကံတက်လာရအောင်အေးရနိုးထားရပြီးတော့အာလုံးကြမှာချမ်းသာကြပါစေတတိယတလောက်ပေါ့နော်အာဒီအေးအလာကိုလုံးလုံးချုံချုံပေးထားတာအလာမီးတွေလည်းရနေတယ်အခုအင်တာနက်တွေလည်းရနေတယ်အာဟလာဒီလိုရလို့ဒီလိုလေးလာလို့ရတယ်ပေါ့နော်ဒါလေးတွေကအစအဲ့လိုမျိုးမနက်မိုးလင်းတို့အဲ့ဒီတတိယရဲ့ဟာလေးတွေရနေပြီးတော့ဆက်ဆက်ပြီးတော့လေအာမျက်နှာတိတ်လို့ရတဲ့ဟာမှာအခုချိန်မှာလေရမ်းတိတာတယ်
own a brahma sheet or alumio bono, where Lumia or signing mamshi, go down, they just say, Pasan she let where Lumiau, a la tata tiapiani, I will no, or hode, sore tane, who are a dalucho one as rehari de Sanse Luyare bono, or ekama, oh, the daddy dialia, porasili, tiny anale, daga.
blessing me bo no dia dia ma ko a ba lo am le so lo yo shi mitta le po am tat san ne du ri cha ma chan da ja ba si a di yi ne so le oh di yi e de lo be da ka ba lo e chan ja ba si so re ha le bo no so a yan we ni ma so lo shi yin no a yan we ni ma so na di mitta po ni le ya ro a lo ya yin le kaung ne a lo ma ya yin le sa ywe le chi pi lo yut ba da di ya yin le ya de lo le bo di the ma le a ma twei bu da twei le chama ro phaya ko mitta ma po bu bu no chamaru ko a metta po de aya semina po de she to let thong ya khana de po de ni ni we ni mi mi at de ma mi at de po de so thong nya le chamaru phaya shi ko de su ri taung ne phaya shin ne mita su paw chan ma ba si ko sei na pya chan ma chan na ba si lu su ma taung ke mi bo di metta po sa ywe le ko chama ko bdu wa lu de so do oh paw no ho ho sa ta ro ne ji ta ro le nga byo jaw ye a myo thami bo no tu tu si ya ni ba tu a hlu lai da chama tu lai de ka ja ro chama tu a tu a ro zat tai lou phit la ma lou phit la ma lu ai sa ywe ya de ya chama ro a yan wa myaw wan da ne pi lo siam ma ko le lan mi lai de eh di sa ywe le ya siam ma ko dai yee da la so hote tu ko dai yee da chama ko hlu tan da le ko nya we khwin pyu ba so ro tu a khwin pyu de ai do chama copy de ku de wa lou de a pi yin twei de lu dan ho chan da ni so pi lo we pe de chama ko dai ne nei dan yut de chai lon lon chai lon lon so ra tu wa le ai ne ji ta ro wa le tu yee da de ha le song lo le song na ka ma ma akhu di ma di guru de ma shi de lu de de ma ama mya tana yi ama mya tana yi ni kaung la shin chama la shin chama ba si chan ma ba si ama cho cho mi yi ni kaung chama ba si so na me le tat pi yo kho lai do ama ru ye sait the ma ma chai bu la shin chai ta bo eh hout de a lo chai ba de oh digru ria lu ri a long chan ma chan na ba si so ra that ko ma mi mi ang ni kaung chan ma ba si mi ta su paung ko sai na pya chan ma chan na ba si ma to to san ma to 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 san ko sai na pya chan ma chan na ba si ma ni ne mi ta su paung ko sai na pya chan ma chan na ba si po eh a lu so lo shi sai ma chan na ba u la shi la ko na me le ne so ro le chama ro a lu di mitta po le o yut pwa a lu yut ja ma de no อ๋อบ่าจ่องเลยหลุပြောหิงนําเมลีเนี่ยยุไลหลุเนาะพยาชินเนี่ยมีตาสุปองกูเสิกนะพยาจ้ํามาวาสิฉ่ํามาวาสิณีมิอศีลามินทะคินโหมีตาสุปองกูเสิกนะพยาจ้ํามาวาสิฉ่ํามาวาสิอตุตุย้วยอ๋องเลยเนาะอตุตุย้วยอ๋องสรเอาไอ้ตะชู่เนี่ยลิจ่ายหิงจ้ํามาပြောปะเมหลัวได้หาลิจ่ายหิงឧបมาอาภิมัจจ่อๆมีนโหสรอ๋อล่ะมัจจ่อๆมีนโหมัตติติซวยโหจ้ํามาติได้อม่าดิหมดโหเนาะจันแต่หลูดิแลหลุลุดิปามาบาหาล่ะหลุลุดิอ่ะภิมาปิยะซินน่ะได้หลูดิไอ้ไอ้ตัวจ้ํามุโหลหลูปูยี้ปูยี้ดิผิดจ่าได้ไอ้ขาจ่ายเนาะบาปามะเลยสรุษิหิงตัวตัวไอ้หนองบัดดิแท้ပြီးတော့ยุตเสียမလို့ဘောตาသမီးดิยุตเสียမလို့ဘောဒါဆိုတော့ကိုယ့်ရဲ့နီးပေါင်းဝန်းကျင်นี่ยุตလို့ရတယ်ဘောအဲ့လိုအစားထိုးတာလေးကြာရင်ကျွန်မပြောပေးမယ်เนาะအခုကျွန်မแชร์တာလေးမြင်ရလားရှင်မြင်ရပါတယ်ဟာဟာအဲ့ဆိုကျွန်မတို့အတူတူยุตလိုက်ရအောင်เนาะကျွန်မတယောက်တည်းยุตနေတာတစ်ခုလေအတန်လေးအတူတူဖြစ်အောင်လို့ပါရှင်ဟုတ်အားရှိအောင်လို့လေဟုတ်ဟုတ်အတူတူရွေးကြမယ်နော်ရတယ်တတတနေပြီးတော့စိတ်ထဲမှာအာယုံဆိုင်ပြီးတော့ဩဘုရားဟုတ်ဟလာအာဘုရားရှင်နဲ့မိသားစုပေါင်းပေါ့နော်တကယ်အတူတူပြန်ပြီးရွေးကြရအောင်နော်ဟုတ်မြတ်စွာဘုရားဘုရားရှင်မိသားစုအပါကိုစိတ်နဲ့ဘုရားဓမ္မတည်းတော်ပါစေသာသာပါစေမိမိအရှင်နာမည်တခင်တို့တို့မိသားစုအပေါင်းကိုစိတ်စိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေဒီချစ်တော်သားတို့ဤမိသားစုအပေါင်းကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေတလုံးတလုံးစားဘူးသူယေရှုအရေးကိုသူယေရှုเจตุရှင်အပေါင်းတို့ဤမိသားစုများကိုစိတ်စိတ်နှပြကြမ်းမာကြပါစေချမ်းသာကြပါစေ
โอเคကျွန်တော်ဤမိခင်အဲ့မှာလေမိခင်ဖခင်နဲ့ကိုးစားနဲ့လို့ပြောတဲ့ခါမှာကျမဆိုရင်ဖခင်မရှိတော့တဲ့အတွက်ကြောင့်အဲ့လိုဆိုအသက်ဆုံးရှုံးသွားတဲ့သူတွေကိုမေတ္တာပို့လို့မရတဲ့အတွက်ကြောင့်အဲ့ဒါထဲမပို့ဘူးပေါ့เนาะဒါကြောင့်မလို့ကျွန်တော်ဤမိခင်နဲ့ကိုးစားနဲ့မြာကိုစိတ်နဲ့ပြကျမ်းမာကြပါစေချမ်းသာကြပါစေကျွန်တော်ဤကိုးစားနဲ့မြာကိုစိတ်နဲ့ပြကျမ်းမာကြပါစေချမ်းသာကြပါစေကျွန်တ
ပါမယ်เนาะဟုတ်အဲ့ဆိုအမအမတို့ဆိုမိဘနှစ်ပါးလုံးမရှိတော့ဆိုတော့အဲ့ဟာကြောင့်ဆရာမလို့တော်လိုက်ရမယ်တော်လိုက်ရမယ်ဟုတ်ကဲ့ဟုတ်ကဲ့တော်လိုက်လို့ရပါတယ်အဲပြီးတော့ခါကျတော့ကျွန်တော်ဤဆရာသမားများဆိုတော့ဆရာသမားအများကြီးပဲအဲ့မှာမှာကိုကလေနည်းနည်းလေးကိုပါကိုဂီဥစာပြောတာဖြစ်ချင်းအကိုရဲ့ကိုရဲ့အခုလက်ရှိရှိနေတဲ့ဆရာသမားလက်ရှိမဲ့အဟိုကိုဘောငငယ်တွေကကိုလေးစားတယ်
ဟိုဟာလေအလာဟိုဟိုဇာဝငငယ်တော့ကတကယ်လည်းဆ्याမလည်းဖြစ်ဖြစ်မဲ့အခုလက်ရှိအာရှိနေတဲ့ဆ्याသမားလည်းဖြစ်မယ်ပေါ့နော်အဲ့လိုပို့လို့ရပါတယ်ကျွန်တော်ဤဆ्याသမားများနေ၎င်းတို့ကိုးစားနှံများကိုစိတ်နဲ့ဆ्याချမ်းမာကြပါစေချမ်းသာကြပါစေကုနာရပြောတာပါဒီမှာကျွန်တော်ဤခင်ပေါ့ကျွန်မဆိုလို့ရှိရင်ကျွန်တော်ဤခင်ပေါ့ပေါ့နော်အော်တကယ်လို့ဟိုပါပေါ့နော်အမျိုးသားအကျိုးမဲ့ဆိုရင်
ူပဲပေါ့เนาะသာသမီရှိတဲ့သူကသာသမီနဲ့ကိုစောင်းတတ်များပေါ့ကျွန်တော်မှဆိုရင်သားပဲရှိတော့သားများနဲ့ကိုစောင်းတတ်များသားချမ်းမှချမ်းသာပါစေဆိုပြီးအဲ့လိုပြောလိုက်ပါတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ညီကိုမောင်နှမရှိရဲ့လူကလည်းဒီမှာကျွန်တော်ဤညီကိုမောင်နှမများနဲ့ကိုစောင်းတတ်များကိုစိတ်စောင်းနဲ့ပြချမ်းမှပါစေချမ်းသာကြပါစေကျွန်တော်အာချစ်သူခင်သူမုံသူအပေါင်းနဲ့ကိုစောင်းနဲ့ဒီတော့ကံပေးစီကိုစိတ်နဲ့ပြချမ်းမှကြပါစေချမ်းသာကြပါစေကျွန်တော်နဲ့မကဘလို့ရွတ်လဲဆိုလို့ရှိအာအတိုင်းမျိုးကျောသောအင်ယူဂျီပီဒီအမေစုမြန်မာနာကိုစိတ်နဲ့ပြချမ်းမှကြပါစေချမ်းသာကြပါစေဟုတ်ပါမှာကိုကကိုတန်တယ်လို့ထည့်ပြီးတော့ရွတ်ဆိုလို့ရပါတယ်ပါတယ်ကျောင်းတဲ့အတွင်းအတွင်းလေးတန်ငါတော်များအားလုံးတန်ငါတော်များအားလုံးဤကိုစောင်းနဲ့များလို့ပြောရမှာပေါ့နော်ဟုတ်လားဒီဟာတန်ငါတော်များပဲလားတန်ငါတော်များအရာတော်များပဲဖတ်ထည့်လိုက်လဲရတယ်เนาะတန်ဃာတော်တွေမှာလဲကိုစောင်းနဲ့ရှိကိုစောင်းနဲ့ရှိတာပဲဟုတ်ဟုတ်အဲ့အတွက်ကြောင့်မို့လို့အာကျောင်းတိုင်းတွင်နေတန်ဃာတော်များအားလုံးနေကိုစောင်းနဲ့များကိုစိတ်နဲ့ပြားချမ်းမှကြပါစေချမ်းသာကြပါစေဟုတ်ဟုတ်ရွတ်တာပဲเนาะဒါပေမဲ့ကိုကချဲ့ပြီးတော့
alam mula lepo na, aguna zai macam apa lagi dasai, tengaroh ye kuzam nanti yo, mana bo, dasu lu cing, tengaroh ye kuzam nanti, guna cito kini mana, oh cito kini mondu pao na, tu ye kuzam nanti le, cama, cama si, cama cama si, oh belum piom le, oh cai lai lu cah, ada hari, gua ni dah cai cai โอ้ใครเสียเลี้ยเอาท่าเดินนั่นเองสร้างสภาพใครเดินที่อันนี้วิวเลยสร้างสภาพนี้วิวสร้างสิ่งพิลาเรตีกูที่เนี่ยยาลาเรตีโปรเซสกูเส้นอะไรมีอะไรเงี้ยอ๋อที่ทำไมเนี่ยปัตตาเดตุเวจามาจามาจาวาสิจามาสิอาลูเดลูเรียสิ่งที่มายาวเนี่ยสั้นเดียวอ๋อที่เชี่ยวยาลาวิเชเดไอ้ก้องก็ไม่ใช่ผู้ตัวเองเอาเชเดดีกว่าเนาะตัวตุลุรีเนี่ยตั้งสายเนี่ยมีตาตุลุรีอ๋อจามาจามาจาวาสิโซลิลิโอ้ลิลิเนี่ยเชเดลิลิเนี่ยตัดปีไรเนา
ดีอ่ะเออซะอสิทธิ์ไม่มีวะเนาะกูอสิทธิ์แต่ไรเนาะอสิทธิ์ขึ้นมาบ่ฮู้ตะเกมิตรมั่นตั้วยินดิกูอ่ะตะเกลิลิเนเนะဆိုလို့ရှိရင်လေအလက်တွေ့မှာဆိုစီဘူးနဲ့လောင်းရင်မဖြစ်တာဟာလာမြားနဲ့ပြင်မဖြစ်တာဆင်းရိုင်းကိုဟိုဟာလာဟိုဒီလိုဟာလုံနင်းခိုင်းတာတော့မဖြစ်ဘူးပေါ့เนาะစိတ်ခါကြဒီမေတ္တာတွေအရင်စွမ်းနေဆိုတာတွေလေအများကြီးရှိနေပြီတော့ကိုယ့်ရဲ့မေတ္တာမှန်ကန်စိတ်မှန
Ama, elu mi biar ni. Cuma, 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 mi dah pula kacai. Tu mi dah semua lah. No, no, ada mi dah semua macam mana? Bah buli no. Oh, balik tu ilam ya, hode. Jimmy ada orang hobi me. Tapi me tu mah, kau ni cakap lagi biwa. Jino tu kau kau leh orang si balik me. Tu kau kau leh uji biwa. Oh. Alam marah sih mabo, jadah lah. Tamu le, hari ini orang belajar suwe lem di. Tak kali jangan zaman orang kuman ada di nari. Tak kali jangan kuman ada di lalu lagi hari. Bagaimana cara orang tak kali jangan? Oh, zaman orang muda media hari. Oh, orang kah brain lalu mah diluri diluri lalu dah no. Tak cari ni mahu no. Dilur dilur lalu dah mah hobi. Tua diluri diluri. Bagaimana tu nama mien apa? Tapi zaman orang, he, cik sah, tenai kah, ngau sekarang biau. Amanah hua memienna, elu mule dia sahwa no, oh jei jei le dia pilih ya kaca ni gong na bo no, so kaca le, terkali ni aku berkah be, shop ya, pilih dua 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 bo no, lo lo cibi ba, cici cici, bapak tu kuah doa tak pun kuah pula, di sini mah kamau ni luar sih me, kamau di, tapi kamau ni luna mah thailand luar sih le me, elu mule bo kasih dia kaca, tapi kamau la bahasa kasih dia bi bi kasih dia, tercucu luar sih doa tak pilih ya le. ตัวเดียวเราทำเช่นกูว่าลำยายบ้างแล้วไอ้คำว่ากูจีบีเด็กขาใจเลยกูว่าเนเน่ลี่ไล่เทมบีแล้วตัวยี่จีลูกพี่มาบ้างชอบบีไล่บ้างกูว่าเนเน่ลี่นี่เบจิถ้ามึงจะพักกันเลยตัวบ้ายี่จีนี่อะไรเด็กกูไม่มีไหนเนี่ยกิจสัจจ์ตัวเองมาสักคำยาอะไรพี่ไหนเนี่ยถ้ามึงตัวลูกพี่อะไรลูกเล็กพี่ไหนเนี่ยตัวตัวกูจะบอกเนาะเนเน่ลี่ดูจีบีไล่ลูกเช่นตัวตัวการเรามาคลีมือเราไม่ลูกปลาลูกเล็กพี่ไหนเนี่ย ตัวตุ๊กการเรามาคลีมือเราไม่ลูกปลาลูกเล็กพี่ไหนเนี่ยถ้ามึงยี่จีบอกตุ๊กกูบอกเนาะถ้ามึงเองมาเสียไม่ปีลาลูกลาเล็กพี่ไหนเนี่ยบอกเนาะลูกเล่นเนเน่ลีจีน่าจีบอยู่เนเน่ลีบอกเนาะเนเน่ลีลูกเล่นเล่นไปไล่เมย์น่าเล่นไปไล่เมย์สวยเลยถ้าเกิดนั่นเราจ้ารอเลยลูกเรียกท่านน้าบุยังก็มาเลยอารมณ์แบบจะท่านอะไรเนี่ยสวยเลยถ้าใครมาตัวยิ่งมาสวยเลยตัวมีน่าสุขังสุนิเมตัวกูสุดได้ด่าเลยพี่เมย์ แต่ใครก็สุขอะไรอะไรไปทำไมเปลี่ยนด้วยจีตัวเองมาพับพิลาเลยไม่ดีเสียมาพิลาทำไมตัวเองมาตัวอยากจะในยันพิลาลาทำไมตัวคู่กูบอกเนาะทำไมตัวสุขอะไรอะไรทำไมเองโมมาตัวเองงานนี่เลยค่ะมาตัวเองเชียร์มาทารอลาเลยพี่ไหนเนี่ยมิวบอกเนาะเจ้าตัวนั้นมิวบอกว่าอะไรเนเน่ลีเส้นอะไรกูเอ๋ลงยี่บอกมาเจนัดด่าเลยมาหน้าเลยบอก อะไรดีเยอะตัวละตุ้ยเลยเนี่ยเนี่ยกูกูไปจีจีกูกูไปจีจีแต่ไม่ว่าตุ้มยาเลยเนี่ยเนี่ยเลยบอกตุ้มยาไปเลยโอ้ตุ้มยาบาสิไม่ปีลาลูเลยไม่ตีอยู่บ่เนาะส่วนจริงพงสุดเลยลามที่เนี่ยปกติเลยไหมลูเลี้ยหาเลยเนี่ยเลยเทงสิจันเนี่ยบ่เนาะเนี่ยเลยลูกจีบีบ่เนาะเขาคือที่มาส่วนยังจะมาโรตินาเลยจีไลมันเนาะจ้าวนายเดือนหนึ่งนั่นยาบ่เนาะพี่ถ้ายังนายชีโตถ้าเลี้ยวเลยยูจีบีบ่เนาะตัวรอเลยจะมาโรถ้าเลี้
ပါเนาะကိုစိတ်နှပြချမ်းသာချမ်းသာပါစေ
Bema mine, Bema Namia. The jamming and me beam at a come on, midam, boomala. Jamming and me beam and he got jama, chanavazi, cousin, a biajama, chanavazi, luli, tomorrow, poke, boo, boo, bono, sureka, jarotima, or a little chimesu, and number tome on a detective, my little mass of tome on a solution. Seduloga pala, namiji leva. Seduloga pala, namiji leva. Go say, nepia, chamavazi, chanavazi, bo. What only in a mingine, biso, na mingiro, go, say, napia, chamavazi, chanavazi, bongzo, yogozo, agazo, na mingiro, go, say, napia, chama, javazi, chana, javazi, tatana, sound, na mingi, leba, go, say, napia, chama, javazi, chana, javazi, man, a minute, the middle, doma, a tomato, a come on, boo, bono, a da, pony, jadi, sibeli, yard, your pony, jazz, on a hot abo, po, jamma, do you, bono, the cha, I love you, poor harbo, Dalija, or Toro Pizzo, bido, oh, mana, me, matami, toma, shibala, so down, jamma, di, bono, so, dia, legino, oh, toma, shiabe, bono, do anamine, do anamia, go, say, nepia, jamma, javazi, chana, javazi, nagalong, go, mayakamia, go, say, nepia, jamma, javazi, chana, javazi, Meru tani, yamami, ne, yakaro, yakaya, meme, no go say, napia, chama, javazi, chana, javazi, nina me, lana me, muna me, mina me, lina me, no go say, napia, chama, javazi, chana, javazi, adima, dimali, taliale, jovi, colomono, tanningane jo me, tanena jo me, inga jo me, boru jo me, yahoo jo me, jarabre jo me, tauja jo me, sane jo me, ke jo me, no go say, napia, chama javazi, chana javazi, a good dimati bao, tilade kajaroli, dima, chirum buboji, burang buboji, kabae buboji, sule buboji, tinganyo buboji, mobi buboji, tamwe buboji, Chaitio Boboji, di Kuala Neama, Tamaroli, Tama Chaito du Pitoli, Chaitio Boboji, Lojama test, Tabio, Sola Dabono, Arima, Timashi, Muri Mashi, Mamma Tata, Chatamam di Muri, a Kualiza, a Boboishi, and Mita Pupilu Yare, no, Mita Pupilu Yabare, and Matavio, Kuala Litara, Bidapibar, Chango Boboji, Kose, Nabia, Tama Javazi, Tana Javazi, Taito Boboji, Miman and Rene, Taina. Go say, Napia, Chama Javazi, Chana Javazi, Kabadu Kabada, Bango say, Napia, Chama Javazi, Chana Javazi, Sajawala Tetan, Ishijago, no, Napia Mamia, go say, Napia, Chama Javazi, Chana Javazi, Una Chila Lushi, Piaciani, your Sabi, your Mago Kanagwani, your Koy Amuse, your car, Sajawala Tetan, Chenwara. Tamale, a dino mida bura kaja, dino bura sali, dino mu pole shide, dino mule, a tama midari bura, a mu pura, luten yaman, a lu pole, ya, ayara, vetida. Ah, midari bura bono, chama javazi, chama javazi bono, a yanda bojari, tong a luli, a bini, o kong in a lula de a morim shiven, luten yasu, bu aya, lojitiba, li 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 yaran yam, bono, a lu lojiti, poji, dino poji. Alumule, a sick de mali, chaltoare, le casaya de lo, not who, dimashi, a mule, Sanji Luya, Sanji Luya. Alumu bought me da bo, we are go say di chino, dare casayani. Go to yago bojine, umacastama, what they go boj, bojima. Oh, alumule, get a mobizoe, a two jar hari, do ya bali me. No, now go ye. Oh, Tadami, away on the Chanangan, if you love me, Polo Yareno, but so me ban a Tadami name, a relationship, chicken, where she does or put a yard. And I know, Tomaso, she, Tamami, Seo, and I, Tamadia, Timati, Taman, Lulumita. A pa, gonna share, hold on there, Calibaria, not so regatta, a gulum meet up only at Timaso, no, but Tia, who bagat the Yano, the Bagalanti, or no. So, I'm you, Bobby Luya. The bagan will pull on the mesa, Pamale Lulumia mesa, Mitarabu, Mitarabu, Babluzo, Mitabu resolution, a luji, my luida, think the town, luida, Hedama, Mita, the shaga, poo, be your meanness, really. Ah, not the la, Pawana, Mala, Pawana, poo, be your miachi, the bon, so, Tapony meso, eh? Allah, come and do not let him turn out of you, Lurezole, or Lopesan, Miaiko, Mamma Hobu, you know. Piata, you got a yana.
ก็ยังก็เลยถ้าหน้าจะตาไปเลยถ้ามูลานี่อะไรอะไรมีตาลีท้าบีแล้วชอบได้ดูเลยสุ่มสู่ว่าสิเนี่ยแบบพี่อ๋อละพงท้าเลยเนี่ยส่วนยีเลี้ยพี่มีเนาะอ๋อพงนี่ไม่ท้าเลยเนี่ยแล้วชอบได้ดูเลยสิบปีว่าสิอ๋อพงนี่เลยส่วนพนันไม่สิเป็นเนี่ยพนันไม่สิเป็นเนี่ยส่งงานจ้าอะไรมาละอ๋อดูตัวจ้าเลยขาจ้าเลยสิจีบวันเนี่ยดีใจจ้าเลยขาจ้าเดี๋ยวลงเลยไม่สู้อ๋อดูเลยมีตาท้าเลยด่าซะพี่แล้วมาเลยก็ตัวเ
ကောင်းတဲ့အကျင့်တွေကျမမှာဆွဲနေတော့လေအဲ့ဒါတွေကတမင်တက်တက်ကုသိုလ်တမင်တက်တက်အလှူကြီးတွေလုပ်ကြမှာအဲ့ဒါအလှူကြီးတွေလုပ်သွားတာပဲအလှူကြီးတွေလုပ်သွားတာပဲလမ်းမှာဟိုကျုံနေတဲ့အမြင်မတော်တဲ့ဟာပဲဖြစ်ဖြစ်ပေါ့နော်ဆိုရင်လေနောက်ဆုံးအိမ်သာတဲ့အိမ်နောက်ကုသိုလ်ယူလို့ရအိမ်သာမှာလေအရှိရနေပြီးတော့ဟိုမဆွဲသွားတဲ့လူအဲအဲ့မှာညက်ပတ်ပြီးကြံနေကြလုံးဝစိတ်မညှို့ည
တယ်ပတ်တိုင်အနေနဲ့ကုသိုလ်ယူလို့ရတဲ့ဟာတွေပေါ့ရုံးမနေနဲ့ကုသိုလ်ယူလို့ရတယ်အိမ်မနေနဲ့ကုသိုလ်ယူလို့ရတဲ့ဟာပေါ့ကျွန်တော်တို့စိတ်ကကြီးကျယ်တဲ့ခါလေးကြလို့ရှင်အမလေးတန့်ရှင်းမလို့နာအဲ့လိုမျိုးဆိုကိုကိုကိုပို့ပြီးတော့ဟိုလောက်ပေးရအဲကျွန်မဆိုရင်စင်ကူမာတော့ဆိုတူပါယိုဖုန်ကြီးချောင်းအဲ့လို public နေရာတွေမှာတန့်ရှင်းလိုက်လို့ဒါခါကျကိုစိတ်ကလေကြီးကျယ်တယ်မလားကြီးကျယ်တယ်ဆိုလို့ရှိရင်ဘာကြီးကျယ်လဲသေမကိုကသေမဟလားဒီဥစ္စာကိုဆင်ကျင်တဲ့တန့်ရှင်းတွေလို့ကုသိုလ်ယူကုသိုလ်ယူအဲနောက်တစ်ခုကျွန်မပြောပြချင်တာကဂုဏကပြောတဲ့ဟာလေးကဘာလဲဆိုရင်အိမ်သာသွားလိုက်တဲ့ခါကျကျွန်မတို့ကစိတ်ကလေးကဟမ်ဘလို့လောက်သွားတာလဲမသိဘူးမစွဲသွားဆိုဒေါသမဖြစ်လိုက်နဲ့ဖြစ်လိုက်တယ်ဆိုလို့ရှိရင်တကုတူပေးတာအဲ့ဒါလေးဘာလို့မလဲနှိတ်ချလိုက်အော် तू ဘာရေးကြီးသွားလဲမသိဘူးပေါ့နော်ဘာရေးကြီးသွားလဲမသိဘူးဆိုစိတ်ကလေးပြင်လိုက်တယ်ဆိုရင်ဒေါသမထွက်ဘူးမလားစိတ်ကလေးပြင်လိုက်တာပဲနော်အဲ့ဒါဆိုဒေါသမထွက်တော့ဘူးဒေါသအော် तू ဘာရေးကြီးသွားလို့လဲမသိဘူးမဖြစ်နိုင်ဘူးလား तू ရေးတကြီးဖုံးလာတာလဲဖြစ်နိုင်တယ်တကုကုပေါ့ရေးဆွဲချလို့ဟလာ तू သတိလစ်သွားတာလဲဖြစ်နိုင်တယ်ပေါ့အော်ဟိုတကုကုအရေးကြီးတာတကုကုကြောင့်ဖြစ်မယ်ပေါ့နော်အဲ့ဒါလေးကိုတုတ်ပြီးတော့အာတခါတည်းနဲ့နောက်လူအော်ဟလာနောက်လူကိုယ်လဲကြရင်လဲအော်နောက်လူတန်တန်ရှင်းရင်တက်အောင်ဆိုတော့ကုသိုလ်လေးဖြစ်သွားတာပေါ့အဲရုံးမှာအများစုတောက်ရီကုန်နေတယ်ဆိုလို့ရှိရင်တောက်ရီမဖြစ်ဘူးဆိုကိုကဟဲ့ငါကုသိုလ်ယူခွင့်ရပြီရင်လူခွင့်ရပြီတချို့ဆိုဘာလို့လဲမတိမတာလေးပဲထွက်သွားတယ်လေအဲ့လိုအစားကိုကအဲ့လိုမျိုးလှုပ်ပေးလိုက်တာမျိုးပေါ့เนาะဆိုရင်ကုသိုလ်ယူစရာလေးစိတ်လေးထားတယ်ဒီစိတ်ကလေးပဲကျွန်တော်တို့ဒီကရှေ့စိတ်သာရှင်သောဘုရားဟောဆိုတာတကယ်ပဲเนาะစိတ်ကလေးပဲစိတ်ကလေးကိုပဲကျွန်တော်တို့ပြင်လိုက်တာနဲ့အားလုံးချမ်းသာသွားတာပဲစိတ်ကလေးကိုကျွန်းနေလှုပ်လိုက်တာနဲ့ဒီစိတ်ကလေးညှိလိုက်တာနဲ့ချမ်းသာသွားတာပဲပေါ့เนาะဟောအဲ့ဒါလေးကိုပြောချင်တာပါဟုတ်ကဲ့ပါဒါလေးမှဒါလေးပြအောင်ရင်ဟိုကလှုပ်လိုက်အောင်မယ်เนาะကုဆိုရင်အဲ့ဒါဆိုရင်စัจ java လာတိုက်တောင်းလို့ပြောလိုက်တယ်တဖြည်းဖြည်းကျေသွားတယ်เนาะပြီးွားရင်ရင်းနေတဲ့တော်ဝါရင်းနေတဲ့တော်ဝါတွေကလည်းအများကြီးပဲเนาะရင်းနေတဲ့တော်ဝါကုန်းနေကုန်းနေเนาะကုန်းနေတဲ့တော်ဝါကုန်းတွင်းရှိတဲ့တော်ဝါတွေเนาะရင်းနေတဲ့တော်ဝါကုန်းနေတဲ့တော်ဝါမြေကြီးမြေကြီးအတွင်းမှာရှိတော့တော်ဝါလီနေတဲ့တော်ဝါအားလုံးမေတ္တာပို့ဘူးလားရှင်လီနေတဲ့တော်ဝါတွေအားလုံးကြမ်းမှချမ်းသာပါစေမေတ္တာပို့ဘူးလားအရင်ကမပို့ဘူးနော်ဒီထဲမှာကြတော့အကုန်ပါရေနေတရဝါကုန်းနေတရဝါမြေကြီးတင်းရှိသောတရဝါလေနေတရဝါအားလုံးတို့ကိုစိတ်နှဖျားချမ်းသာကြပါစေချမ်းသာကြပါစေဆိုပြီးတော့ကျွန်မကအဲ့လိုမျိုးလေးပို့ပြီးတော့စိတ်ချမ်းသာတာပေါ့နော်ပို့ပြီးရလို့ရှိရင်ဒီမှာကြရင်နံပါတ်4ပေါ့နော်ဒါလေးကနောက်ဆုံးလေးအနှစ်ရွက်ပဲရှိတာပေါ့ဘယ်ညာဘယ်ညာဆိုတော့လေခောက်တဲ့ A4 လေးကိုခောက်တဲ့ဟာလေးပါဒါလေးကဗဒဝိဇ္ဇာတန်ဝိဇ္ဇာစေဝိဇ္ဇာအင်းဝိဇ္ဇာမန္တဝိဇ္ဇာဂဏီဝိဇ္ဇာဇောကြီးတပတိစရှိသောဝိဇ္ဇာအပေါင်းကိုစိတ်နှဖျားချမ်းသာကြပါစေချမ်းသာကြပါစေပထမဘုဘောအောင်ဘာဘုံမင်းကောင်တို့ကိုစိတ်နှဖျားချမ်းသာကြပါစေချမ်းသာကြပါစေမကြွတ်မလွတ်သောတစေတည်းရဲ့ပိတ်တာအပေါင်းကိုစိတ်နှဖျားချမ်းသာကြပါစေချမ်းသာကြပါစေ32ဖုံကျင်လဲကြကုန်သောဝိနေယလူနဗံမတတဝါပေါင်ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေကဘာသူကဘာသားများအလုံးမိုးလေဝတ်သားညီမြပါစေစံဤစပါပေါ်ပြပါစေရောင်လိုက်ရအောင်မပွင့်ပါစေအဲမကောကမြတ်စွာဘုရားကိုတောက်တော်ကြီးကျန်စင်မီပန်းလူဒနာရဲဆိုရင်အဲ့ဒါတွေထည့်ပြီးတော့ရွတ်လို့ရတာပေါ့နော်ရွတ်ပြီးွားရင်အဲ့မှာလေအမြောက်ဝေတဲ့ခါမှာလေကျမနည်းနည်းလေးထည့်ပေးခြင်းနဲ့အမြောက်ဝေတဲ့ခါမှာကျမတို့ပြုတ်ထားတဲ့အဲဒီနေ့လေကျမမျှဝေလိုက်တဲ့ဟာလေးရှိတယ်လေ
ไอ้มาสุตริธรรมล่ะไม่ดีเนาะปิฏฐาตะเหมยตอฐานะกุโตตีลากุโตปัวเหมยตะเหมยตอภาวนากุโตโซเรคามามิตรตาภาวนาวิปัตตนาภาวนาจม้าไอ้มาแท้ยีท่าเลยไอ้มากูก็อเหมยไปไล่ตาเนาะกูก็อเหมยไปไล่ตากูก็อเหมยไปบีวาลุสิยเอจม้ารู้อ่ะบาลุมาเลยสุโลษิยตารู้ขอราจม้ารู้ไปไล่เตอเหมยกูตารู้ขอราหมออูเนาะอะห่าตลอดแม้ๆไม่ตีจ๋าจม้ารู้กะ ไปไล่เตอเหมยกะอะล่ะจมารู้อเหมี่ยวสร้างนี่ได้ลูกดิได้ชื่อเนาะอ่ามีอ่ะมีอ่ะปู่ปู่ป่าวจมารู้อเหมี่ยวสร้างนี่ได้ตมารีอ่ะนักกองนักเม็ดดิเลยแท้ดูทําไมอ่ะยาจ๋าบาสิอเหมี่ยวรู้ยุสุไล่ไปได้คําจมารู้ยุสุได้ตาทุกะเบตาทุเลยสุจมารู้เนี่ยตะฉิ่งแท้มาตะฉิ่งแท้มากูตู่ปุ่นี่จ้าเดอเนเนอย่าๆตะกะบาลงกะเนาะปุ่นี่จ้าเดกูตู่อเหมี่ยวจมารู้อ่ะตาทุกข์ขอราบา เนาะอะห่าเลติสิจิมมาเลยตะคาเลจะเลจมารัวเลอเมียอเมียโหลยุไล่ไปแล้วกูอเมียเลยห่าโหเวกูอ่ะตารุขอเลยหลูติญะเลยโนอะหลูบ่ฮู้จมารัวอเมียไปไล่เดอไปไล่เดห่ามามาตะนี่ตะฉิ่งแท้เลยปิโลนิจาตอกูตู่ปิโลนิจาเลอเมียปิอเมียกูตู่อปองกูเลยจมารัวตารุขอเลกูตู่จูอ่ะเลอะยันจูตู่อ่ะเลเนาะอ่าไอ้ไอ้ห่ามาไอ้อโจฤอเมียให้เป้ชื่อเลยอะห่าเลโหเลนอกจากจมยีบิติมเป้เมเนาะโหคุยโหจุยไล่โหยาเลกูตู่ลูเล อ่าล่ะตีละไม่ลงเนี่ยรู้อยู่แล้วกูตัดติไปตาแล้วเพิ่นมาว่าดีมาชื่อเยดูดีอ่ะเลยอ่าแต่แม้จังว่าอะล่ะนี่เอเลยเหมี่ยวไปเมเปาะเนาะไอ้ไอ้ดีจ้าได้ยัดดีมาเหมี่ยวไปเมเปาะทีนี้တော့จม้ากะบาลีစဉ်းစားတာล่ะแหละบาลีเหมี่ยวไปเมလို့อ๋อลุกท่าละเลยဆိုလို့ရှိดีมิตรตาจองเลยมิตรตาโซรคุณน่ะปို့ไล่ตาเนาะมิตรตาปို့ไล่ตาเนาะจม้ารัวเลยมิตรตาคันอยู่อ่ะเลยเนาะมิตรตาคันอยู่ปูล่ะ เมตตาขันอยู่อ่ะเลยเนาะจม้ารู้เนี่ยเสียอะไรอ่ะเลยเมตตาปู่เลยจม้ารู้ตะฉิ่งแท้มาเว้ยจม้ารู้อ่ะเมตตาปู่ตะโลเว้ยตะช้ากะเราเมตตาไม่ปู่นี่หูล่ะปู่เลยเนาะตะช้าอ่ะเลยปู่ได้อ่ะเลยจม้ารู้อ่ะเมตตาขันอยู่เลยเมตตาขันอยู่ในขาจะดีลูกขันอยู่เลยจม้าอ่ะเนาะดิอ่าพระอาจารย์โนเมตตาเหมี่ยวแล้วขันบาเลยปิสกะพุทธะโนเมตตาเหมี่ยวแล้วขันบาเลยอะล่ะอะยะหันนาโนเมตตาเหมี่ยวแล้วขันบาเลยตมะรีวะนครนั้น
မေတ္တာပို့อ่ะအဲ့အဲ့ရက်ွက်တွေမှာအဲ့နေရာတွေရလဲလေခေါ်ကြတယ်เนาะခေါ်ကြတယ်เนาะတကဖာလုံးကလည်းခေါ်ကြတယ်เนาะအဲ့ဒါခေါ်ကြလိမ့်မယ်ရန်ထူးကြတာတွေတွေ့ရလိမ့်မယ်เนาะလွတ်ကြည့်ပါဟုတ်ကဲ့ပါလွတ်ကြည့်เนาะဒါဆိုရင်မေတ္တာပို့တာ ਨੇ ပတ်သက်ပြီးတော့ခုနဆိုင်ရွက်လေးမှာပါဠိမြတ်မေ့ကျင်တာရှိတယ်လေမသိဘူးရှင်ဟုတ်ဟုတ်ကဲ့အဲ့မေတ္တာပို့လေပို့ထားပြီးတယ်เนาะဟုတ်ပြီဒါဆိုရင်အဲ့ဒီမေတ္တာပို့လေးဟာလေးရယ်အဲ့ပြီးတော့ရင်ခုနမောင်ထမင်းစားရဲဆိုလို့ရှင်ထမင်းစားတာကိုဆန္ဒနိုင်မကြော်သေးဘူးဆိုရင်ခင်ဗျားဟိုရင်ကတ်လိုက်အဲဖះဆုံးတော့ကတ်ပါလေစိတ်ကလေးရပဲလေစိတ်ကလေးရပဲလေဟောကတ်ပါလေကတ်နေတဲ့အချ
But be mau no, tomorrow say cut high now, tomorrow material no. Oh, Gunalo, Yolinara, Maho, one all. Oh, Nitai, a swang of Jopiara, Nitai, a swang of Jopiara, hope. Okay, va, and I say, Italian, Nitapura Yamalashi. Jamina, Nitapojino, two jarre, Naduqua jarrali, Tama, Majime. Tiema, Kukolonga, Wapo, Tama Bounce, or say Yapo, no, so ye. Tambo de Yujalashi. ก็ป่ะเด้ก็ป่ะเด้สิหุเตตําบุ๊ดดิยุตอ่ะตําบุ๊ดดิบะนํา묘ชื่อแล้วสิอ๋อ Now,
ตําเช่นาวตําเนี่ยตําเช่นาวตําเนี่ยตําเนี่ยเอาตําบุเตหุบดิถ้าสู้ยินจม้ารู้อะญาสุยุ่นนี่แหละตําบุเตอ่ะบาตําบุเตแล้วရှင်ตําตําบุเตอ๋อมัมโมโมอ่ะตําตําบุเตโหลပြောတော့အဲ့ဒါဆိုจม้าကိုရွတ်ပြပါလားရှင်မဟိုဘာအญาสุยွတ်จ๋าပါလဲจม้าကိုရွတ်ပြပါလားရှင်အဲ့ဒါလေးเจนเนี่ยလူเนี่ยน้าไซต์ทําไปเนาะน้าไซต์ทําไปပါโอเคหน้าไซต์ทําไปပါโอเคဟုတ်ရွတ်ပြပါအောင်เนาะမမမိုးအစဉ်ပြေလဲဗီဒီယိုလေးအွန်ပေးပါเนาะဟုတ်ဗမ်ဘုဒ္ဓေထောက်ပြီးသင်္ဆာထာရအတ္တကိသင်္ဆာတတသဟာတာနိနမာမိတိယတာအပကာပါဠိကငါအမန္တာဣဗုဇံ ဒီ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 
ဟုတ်တယ်ဆာအဲခုနအားတယောက်ပြောလိုက်တာဘာတူလဲမသိဘူးမတ်တော်တော်ဆန်လားမသိရှင်မတ်တော်တော်ဆန်လားโอเคပါโอเคအဲ့ဒီမှာအများစုကအတောင်တန်ဖို့တွေဟောအများဟောဘောနောအရှင်းနောက်တောင်မြောင်းအောင်တန်ဖို့တွေတန်ဖို့တွေအားလုံးမှာအခုအားလုံးမြင်နေရတဲ့တန်ဖို့တွေတည်းထဲမှာတေတံတမင်းစာတန်ငင်းစာလို့ပဲယူကြအဲ့ဒီမှာလေးဝက်ချက်လေးအကြောင်းကဘာပြောချင်တာလဲဆိုတော့ဒီတကယ်ကဒီတန်ဖို့ အဲ့ဒီမှာလေးဝက်ချက်လေးအကြောင်းကဘာပြောချင်တာလဲဆိုတော့ဒီတကယ်ကဒီတန်ဖို့တွေကအရန်စွမ်းတာအရန်စွမ်းတာတောင်းတန်ဖို့တွေပဲပြပြမြောင်းတန်ဖို့တွေပဲပြပြအောင်တန်ဖို့တွေပဲပြပြတန်ဖို့တွေအကုန်လုံးစွမ်းပါတယ်အဲ့ဒီမှာစွမ်းလို့စွမ်းလို့စွမ်းနေဆိုတဲ့နေရာမှာနော်ဟိုဘယ်လိုလူမျိုးရွရွစွမ်းတာပေါ့နော်ဘယ်လိုလူမျိုးရွရွစွမ်းနေအတွက်ကြောင့်အဲ့ဒါလေးမှာဗုဒ္ဓင်္စာကိုဖတ်ထား
soin, Allah, Bodhinsa, Taminsa Shima, Bodhinsa, Taminsa, Tanginsa, Tita, Taminsa, Louis, Jujara, Hola. How dare? I'm a poor solution. Tayatangamala. Babani, Tayatangavinin. Emma Bodhinsa, you, the Tita, we tell you, Biba. Eh, Tama, Lassam, born also be your Tama. Post booting, I dare karma. Jama Boba, Murin, Pianto, Tujara, Murico, try to Abjinia, Tujarabe, try to Abjada, the Yoga, Mammy Zuzuale, tomorrow need it, ne, oh, Manima Weabo, not a Madiabo, a Pue Diosa Gabono, a Maro, a Dilori, a Bodinsa, it heavy jute. So if money let your own or do I look your cajar? Hey, my man, era pea wapita. Saudo tema, a yan de goji elo, dia tu resolo, calibuare as you la lo, so any be ye. A yan tu jaba, patujale my eloso, tubuama, bama macaquea the lumu, simbie, bono, dalia. And not the ogajaro. Do a bo tu jara, bono, do a jaro, do a theme lo pitoarebo, do boonema. เต็มโลผิดตัวไปแล้วมาตัวไอ้เฉยมาตัวตะช้าเนี่ยดิอ่ะงะเย้ไปแล้วยောက်ได้อกลงตู้ไลฟ์ยาเลยป่ะยောက်ได้ป่ะเนาะยောက်ยินเนี่ยตัวไอ้หูกาถาออกยาเลยป่ะเนาะกาถาออกยาได้คําจังอ่ะเมียนได้เฉยมาอะยังอั้นออกว่ะแต่ไอ้มาตัวโพธิสัตว์แท้ขนาดป่ะเนาะตัวจ้าเนี่ยเสียมาเลยผิดเนี่ยป่ะเนาะหูบลูคอมเลยไอ้หลูบ่โหบูบูอองไปดาหรืออภาบูบูหรือบูมิงอองไปดาหรือไอ้หลูမျိုးแหละเปล่าเลยป่ะเนาะสอตัวก็เลยตู้บัวมาဆိုလို့ရှိရင်เนี่ยดีกาตาจ้องจม่าไอ้ไม่ป่ายสั่นเก้ได้เนี่ยนี่ป่ะไอ้ป่ายสั่นน่ะได้ดูဖြစ်ပါတယ်တဲ့ပြီးနှစ်ဆက်ခုနှစ်ခေါက်ยุบပြီးတော့ဒီဟာဟုတ်နှစ်ဆက်ခုနှစ်ခေါက်ยุบပြီးกว่าလို့ရှိရင်ဒိတ်ထံပြီးวางရင်ตัวไอ้หลูမျိုးအောင်းเนี่ยလို့သိရပါတယ်အဲကျွန်တော်ก็တော့ ဘယ်ရရလဲဆိုလို့ရှိရင်ကျွန်မတောထဲမှာမော်ပြီးမှာကျွန်မအပင်ဆိုင်ဖို့အတွက်ခြံလေးခြံဝယ်ထားတော့အပင်နေဆိုင်တယ်ဆိုင်ရင်းနဲ့
ไม่เอาเลยมันเนี่ยพยายามเตะไปได้อะไรเลยโอ้ยพ่อเนาะโอ้ยเตะสักครั้งมาตัวพยายามเส้นดูทุ่นเลยอะตุยเลยขาจาร้อนเลย จะมาเลยปูโซจินโร่จะมาเอาทุบเป็นมาโซลูกเป็นแม่เลยทุบเป็นแม่เลยสุดรอพยายามอุกังดอเรมาโร่จะมาทับนาจินเนี่ยพยายามจะดอมมือดอเลยเลยทับนาจินเนี่ยยืดนาเรื่อยเทจินเนี่ยเลยสุดรอตัวลูกเป็นแม่เลยสุดรอจะมาอะไรลูกพี่พี่เดียวไอ้จะมาเช่นเนี่ยมาพยายามเตะพี่ตัวอะไรบ่เนาะเตะพี่ตัวพี่ลงมาจะมาอะไรลูกเว้ยเชื่อใจเนี่ยเตะเนี่ยมาเลยพยายามในกระดาษเนี่ยมันปัจจุบันในการเลือกดาบเลยทำไมลูกดิ้นจ้ารอตัวลูกเป็นเนี่ยมาจะมาเ
load up with that. But Luma Mazaru, or Majida Kazara, the little chaser owned a piano baby, Dinima, Lulu Pituara Bono. I know the Jangala Lama Bono. I'm a Pituara Kazara, piano is at in Yanoga. Piwara piano is at in Owen, Aina, Nenesin Eroli, Madana Nedu, Jang and Shimbu Lopida Bono, Jang and Shimbu Lopida Kazaro, Lopida Nima, Dura Ima, Dru Valle. Dure ho gararu baru ho ho so by my boy you are gari bari bale ti to di ozi bong mauni ne turu arari nga so da le nga lai da wano lo lai de turu lo ja nga ba jara turu a su me so jama li di mita po yut da oh ne pi ai mai di pi so to he ma to he ma to he ma ara mita po yut bi lo jama li ya ta bo jara ba a mya ri we po ku ya ra mita ri po pi a mya we po eh manat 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 ma jara li ari phaya go ma yang and shin yu ma Alumio, a meal with it him. Adi dong a little water, pay out it at a go on it. Dilung a little water, only loaded away tin abono, or about going little mood on a very alumio bona, dura let the agolundi, tija de cajaro. The chaho, tomorrow ain't she the hoop at chan and goni, any other pamam chipule. And I'm a tomacura and lily, or it looked to arable, and I'm a media of your better. Oh, the mead, a meal with it himasro. Mahabaru media, Tataru Korabe, oh, Tabe, Lucas Amioli. Yang o e goye, meet up. Oh, miawi, did he lulu de how through? Through the mia yajane bono, Aradaso di madru, jaja, what only imi pandu di la dude, that they would like this at all, so they had it while you jar at Mala. So what only yale, Timan Pira, mia, kudu, a mia jure, mia, we, rekama, taru kore bono, glupio bar. Ama, hallo deso. Tomorrow, Pachilla swept it. To a moving wheel in the two a little bit shall twan in the war. But some be lulamia. I lose ya. Tamu is you the lare. You des, you pia own a two resume. And I lead to a leg. And I put her at it. Eh, madam. I pay a day in it. I did tamu do yagerabashi. A rajao, gelumia, a kageshi, a solution in eh. And I lead luti ba, lutima, yotimari. No? A solution. ဟာဆက်ခွန်းနှစ်မိနစ်ဖြစ်သွားပြီဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ကျွန်မဒီနေ့ပေးမှာကခုနပြောတဲ့မေတ္တာပို့ပေါ့နော်မေတ္တာပို့တဲ့ဟာကိုရကြလားဒီမှာကြီးလိုက်တော့လေကျွန်မရဲ့အမျိုးတွေတကယ်မှအမျိုးတွေပဲခုနကမတ်မိုးဆိုတာတခြားဘာသူများလဲလို့ဆရာမတော်မိုးပလဲပဲဒါဆိုရင်ကျွန်မကတော့ပထမဦးဆုံးကွန်ပျူတာဟာမှာမကင်းရမီမှာသွားတတ်တော့အဲဆရာမပဲပြီးတဲ့ခါကျတော့ကျွန်မတို့ကလုပ
how then? Be why could the wall abbey? Be me long of Halle. Me eat what the mitchy to it, no? How day? Natamaru cana go yano? Yesi. Na. Jaru na. Jare. Jara ne to do dina babe to that. Jaru cana go a trotter. Napaji be trotano. Gona trotala. Di cana go ino. Gonam she, you know. Na trotter napaji. The cherry, the ditab, you know, a jama, the aviasia, la mohobau, da jama, ditara, the miawidaba,
Okay, Naka. A test shooter tomorrow, a test shin in at the Jinama. Quiet up here, didn't a test shoot out of it. Dinna car, Tada barrile. Not cheap. Not cheap at all, not cheap at all. I don't know. Tomorrow, Bazaga, Sareno, gown and all. Tabime. Ara, a sarabo male, a sararia, a tusara la, Tamaru Trisania, Tinangulas or a cheap or no. The Shagliale, no. Shagliare, Dima, Chatali Sagan, Emma, the Choso, Shinny, Saluramma, Lady Madima Labio, who are pizzari down she, no. Suro, Tamaru, the Shalu, the Piagila. Did I try to hurry about relation? A choice. Gone up, she gone. The lady, cherry, GD, no, a be one a catalushi. Tomorrow I'm yesi, na, naka, sha. Go to one go to go long at Tadali, Muila, she. Mira, she la. Smooth, she. Hotel, who be a boy? Put up the limbiare, no. How there, how there? But they get in a pony, lashi. Oh, buddy. Okay, she shoo to a man. Hala, Allah, and now gonna be a Sarah at it for me. What day? Is she bow? Hey, day. A rally love, a rally love, and behind mo. Oh, tomorrow, Madame de Blashe. Maling a head in a maling a gumia. Hotena. They go in by the Yama, no, a booty 20 are you? A booty 20, a poker. Hey, remember, Malo, let tomorrow day, she's winning as she shooting. Ah, we are all very willy to number. How do you know? The Khalijan Google so Malay, but Khalijani, Sude, the Khalijan Alumu Hapit. Told up it, go look the loom, chill out a current. Cuckoo, pure like Ninthin on the Alma Papin. Cuckoo, pure kind of no. Arazoe, I did 20 dead or daddy. Long one jet are two yalim. Gigi, Gigi, pure Gigi, come on, let me look down. Let me look at that. Let me see. Jama Sanda Dare Hari. Jama Tui Dare Hari. Jama Ye Dimashi Ye. Wah Wah Miu Liu Miao Wida Wah Xin. No? Jama Su Lu Xin No. Alu Miu Wah Pita Chum. Eh, Tua Jota Tua La Re Do. Eh, Ni Di Ba Di Ba. Chua Le Are No. Ba Di Bu La Re Da Bo Bo No. So Ka Jau. Ti Ra De Kama. Ara Kao Jet Wa. Ti Li Di Chep. Ya Ang Wu Gong Ne No. Ho Lui. Ti Ha Sa Ka Ma Li. Se Ye Lao Tua Thai Mi Yo. Di Lu Nyi Ni Thai Mi. Ata Di Shu Bi Yo. Ni Ra Ta Go. Di Lu Ni Zin Ni Hu Duk Tua Ji Ba. Nizi ni do da mata tabu, Pablo le canali be piwan bien online, Ainzi be pietora mu moho benedi. Dilu li lo jibiba. No, okay. Shinai to tobi. Dizabaga, tama di down ebe, wapilai me, tama opian biobi bao, nya we be bao, hobo hola, a dialia assembly la, naraba bali, teaching me, a blue li wapitin ebo, no? Mam yetana, don't in to biobi ba. He developed a babio, I remember the Oh, yaddy. Hope much of your be. This would be nephew. A little less or a wabble, a cook pure Osaka. Let it a maro long and queer magua. A nyai wabble. Oh, Kuna pissing it gone what? Leshy boam up chinny abono. Kuna pure Osaso. Hey, now, Nago, so then now, what the emma. Look at him, I'm not really in your mind, dear. Hello, the car car, Jalushin, they go up, go a tab, go out, baby, go near you, do web, be about them. A down your mule down, no, just an arrow piano, load them, sickly up, chitware, nas, resegaro, Josani, we may live, Kitakanama, chitwarabo, no, that chitwabari. They may go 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 go, a book on you, can you tara, mammy, may you de yamaro, chitware. Chitware, mamma, chat him, go a down now, now, better than I'm dead in the web, you have it, oh, blue be omnes, oh. ช่อลายาเลยสิบ่ได้มาช่อลายบ่ได้คักๆมาดีแท้มาတော့แจ้งแก่เลยญาติมาลีอแม่นตั้งပြောတာပေါ့เนาะဒီแท้มาแจ้งแก่ပါတယ်ဒါဟိုမှတစ်ပြေးနဲ့ပြန်ช่อရတာပေါ့เนาะဆိုတော့คุณน่ะပြောတဲ့ဥစ္စာဒီคุณน่ะเต้เต้နောက်မှာเอ่อเต้သွားมาပဲดิบาๆๆหัวဖြစ်มาเลยဆိုคุณน่ะပြောတယ်งาซวยဖြုတ်နိုင်เลยဆိုဥစ္စာတော့ဒီနေ့နားထောင်လိုက်တဲ့အခါမှာတော့ကိုငါကွာလဲကြိုးစားပြီးဖြုတ်သွားတဲ့ဥစ္စာမှာ၃
Sama, a natural day over, a mark, can you buy it? I met 100% you are chatting, won't get up, a pit day upon your mind, Palules or Amaru left, puss him as she did out. Dabby met Leve, oh, D. Ha, not how like that. Tanai, D. Amaru Pawa, a Maru Leshi Chatan is the Kala Maro. Tao that.
set piyo apply lout twa nai ne so yin no tu mya atwet mitta ri yang myaw mu ti ba mya ko lo lo set set do ko ye sait khle ya yan no yin ya the sain no po pi lo ngain chan twa lai me lo yu sa de atwet chaung phyo ama jesus mya yit tin ma de tin ma ama nya wi kun ya lo jesus tin ma de ho ma ti pyaw pe pa aw ho ma chaw pyaw de lo ba be ဟုတ်ပါတယ်အမားတို့ကတတိတော့အရင်ကလည်းဖြူဝါးတက်ခါတော့တတိတော့ထားနေရပဲဒါပေမဲ့နည်းနည်းကြာသွားတဲ့အခါကျတော့လည်းညော့သွားတာတွေဖြစ်သွားပါတော့နော်အခုပြန်ပြီးတော့တတိရပြီးတော့ပြန်လုဖြစ်ဖြစ်တာပေါ့တတိတွေအမီနဲ့ရှိနေရတာတွေအဓိကပါပဲဟုတ်ကဲ့ဟောဟောလေးလေးဟိုဘာလို့လို့ရလဲဆိုတော့တဖြည်းဖြည်းနဲ့လေဒီ mouse ကရင်ရာစားလေးပြီးွားရင်ဖုန်းဖုန်းလေးပုတ်နေရာအစားလေးအကျင့်ရမဆိုအရဟံအရဟံပေါ့နော်အဲ့လိုလေးပဲသူကဖြစ်ဖြစ်ပေါ့เนาะမသိစိနဲ့မဟုတ်ပဲねအဲ့ဒါလေဟိုတချို့တွေကအရဟံမာရသွန်ဆိုပြီးတော့အရဟံအရဟံဆိုစအဲ့ဒါရှင်းတစ်ပတ်ပြောပေးမယ်အဲ့ဒါရှင်းတစ်ပတ်ပြောပေးမယ်ဒီနေ့ကလည်းအချိန်ပြည့်နေရဆိုတော့ဒါလေးပဲအမေးဖြေလေးပဲလုပ်လိုက်မယ်လေเนาะဟောဟောဟောကျေးဇူးတင်ပါတယ်ဟိုတတိလေးရပြီးတော့အဲ့လိုမေတ္တာပို့တာလေးကိုဒီနေ့ဒီနေ့အဲ့ဒါလေးနည်းနည်းလုပ်ကြည့်ပေးပေါ့เนาะဆိုတော့လက်တွေ့ဘွားမှာပဲကျမကိုယ်တိုင်လည်းလက်တွေ့ဘွားမှာပဲသုံးတာမဟုတ်လို့လောကီလောကုံနှစ်ဖြာတော့အကျိုးတို့ကျမတို့ပတ်စံကလည်းမရှာလို့မရအလုတ်ကလည်းမလုတ်လို့မရအလုတ်လုတ်တော့မှလှူလို့ရမယ်တောင်းလို့ရမယ်သူများလည်းကုညီလို့ရမယ်ပေးလို့ပေးတယ်ပေးခြင်းတဲ့လူတွေပေးလို့ရမယ်စောင့်ဖြောက်ခြင်းတဲ့လူတွေစောင့်ဖြောက်လို့ရမယ်လေဆိုတဲ့ခါကျတော့ကျမတို့အလုတ်လေးတွဲလုပ်နေရမှာပဲဒါပေမဲ့အဲ့လိုမေတ္တာလေးနဲ့ရှင်ပြီးအတိလေးနဲ့ရှင်သွားနေလို့တက်တာတယ်အမချောကြီးအော်စိတ်တူတဲ့ခါမှာလေတခါလေညဘက်ငုတ်တုတ်ထထိုင်တာရှိသလားရှင်အမလေကိုယ်လေတခုပြောရမယ်တိလားတခါတလေမှာပေါ့နော်လုပ်ငန်းခွင်ထဲမှာကဟိုဘယ်လိုပြောမလဲဆိုတော့အစင်မပြေဖြစ်ခဲ့တာပေါ့နော်ဒါပေမဲ့အချိန်နေကြောင့်ပောက်ကွဲမပောက်ပောက်ကွဲရုံးမှာတော့မပောက်ကွဲခဲ့ဘူးအိမ်မှာပောက်ကွဲတာလားဆိုတော့အိမ်မှာတော့ပောက်ကွဲတာမဟုတ်တခါတခါမှာဘာမှလုပ်မရပဲねဟိုဘယ်လိုပြောမလဲဝမ်းနေတာမဟုတ်တော့လေမျက်ရည်စိတ်မကောင်းဖြစ်ပြီးတော့မျက်ရည်ကြရတဲ့အခါကတော့တော်တော်များပါတယ်ဒါဒါဒါ reality ပေါ့နော် reality ပါအေးဒီကြလိုက်တာဆိုတာလည်းမခံချင်လို့လေတိလားငါကြည့်မနိုင်ခင်မင်းငါဒီအလုပ်မထွက်ချင်လို့ဒါတန်းကြီးခံရတယ်ဒီညှစ်လို့ရအဲ့ညှစ်ချေလိုက်ချင်တာမလားကျမတို့ကလေဘလို့လူမျိုးတွေလဲဆိုတော့ကျမတို့စဉ်းစားကြည့်ပါတယ်အရင်ဘောကငကားမာတွေလားငကားတီးတွေလားမျက်စောင်းနဲ့တာထိုးလိုက်ချင်တာဟဟဘလူးတွေလည်းပြင်ပြင်မှဘလူးမာတွေလည်းပြင်ပြင်မှပေါ့နော်သူတို့ရာလေတခြားမဟုတ်ကိုချီတော့လာနေခေါင်းလောက်နင်းကျင်တဲ့လူလေးကြီးပဲပြန်နင်းကျင်တဲ့လူလေးကြီးပဲမတက်တာလို့ငြိမ်လဲရတယ်ပေါ့ဒါပေမဲ့ရှော့လိုက်ပါဇမ်းပင်မန်းသူကလည်းမသိတော့အမအိမ်မှာမြည်ရကြနေတာ तू သိလားသိလားသူမသိဘူးဘာဖြစ်လဲအမမပူဘူးလားအမပဲပူတာလေကဲဘာဖြစ်လဲကိုကိုတနာလို့ကိုတနာလို့ဟုတ်တယ်ဟုတ်တယ်အော်ငါအကျွေးတွေဘယ်လောက်ကြံနေအကျွေးမကြံတဲ့နေ့လွတ်မှာပဲဟုတ်လားဟုတ်တယ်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 မလားเนาะဟုတ်တယ်ညီမလေးဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့လေးကိုနည်းနည်းလေးဖြတ်ချလိုက်နိုင်ကိုမတက်တာဘူးလားမရေတက်တာပါတယ်ညီမလေးမာစိတ်ထားအတိုင်းတော်တော်တက်တာငြိမ်းချမ်းပါအဲ့ဒါကြောင့်ကျွန်မဒီဟာလေးကို mind tuning လို့ပြောလိုက်တာဒီစိတ်ကလေးကိုပဲအဲ့ဒါကြောင့်မို့လို့လေအာဖះဟောခဲ့ပြီးသားဖះစာရင်းနဲ့ဆိုလို့ရှိရင်လေအရင်မြင့်မားနေမှာဆိုလို့မကင်ရှိပါလीမကင်ရှိပါလားအတွေးမှာအမြင်မှာအတိမှာပေါ်အဲ့ဒါတွေဆိုလို့ရှိရင်နည်းနည်းဟိုစာဖြစ်မှာဆိုလို့လေဟောဘာလို့စမတ်တွေကကျမတို့တွေကလုပ်ငန်းဝင်နေရလူတွေဖြစ်တဲ့ခါကျတော့တစ်ခါလေးကြာရင်အဲ့လိုဖုန်းကြီးတွေကအဲ့လိုဟိုပါဠိတွေနဲ့ဟောတဲ့ခါကျရင်ဝေးတယ်လို့ဖြစ်မှာဆိုလို့မဝေးဘူးတော့နင်းနင်းလေးအဲ့လေကိုကျမလက်တွေ့ချပြတာပါဒီဟာလေးရလေနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒါဆိုရင်အမမြအော်မတိတာတိညဝင်မလားရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ဟိုမတနာပြောလိုက်တဲ့အထဲထဲမှာတိုက်ဆိုင်တာတခုပေါ့နော်ပါလာတယ်မေတ္တာတုတ်လေရွတ်တယ်အရင်တုန်းကမတနာနဲ့မနှစ်တုန်းကလည်းဒီမေတ္တာပို့အကြောင်းလေးတွေလည်းတခါဟွာလုပ်ခုတယ်လေဟုတ်ကဲ့အဲ့ဒီတည်းကတော့မေတ္တာပို့တာရောလုပ်ဖြစ်တယ်ပေါ့ဒါပေမဲ့ဘာဖြစ်လဲဆိုတော့ဟုတ်မှာမေတ္တာပို့လို့မရတဲ့သူဆိုတာတသက်ရှိနေတယ်ကြည့်တယ်ကြည့်အဲ့တော့ဟုတ်တယ်ခုနကမသက်နာပြောသလိုမျိုးပဲသူ့ရဲ့ကောင်းခွက်လေးကိုရှာပါဆိုတော့လေအဲ့ဒါလည်းရှာဟိုရှိတော့ရှိတယ်မရှိတာမဟုတ်ဘူးမရှာခြင်းတော့တာဟိုရှင်နေမှာဟိုနာကြီးစရာများနေတော့လေသူတယောက်ကိုတွေးလိုက်တယ်ဆိုရင်မကောင်းတာကိုပဲအရင်တွေးမိသွားတယ်မုန်းနေတယ်ဆိုလေဟုတ်ကျမတို့ကပါပမိတ်တာလေမကောင်းမှုလိုက်တာမွေ့လျော်လို့ဒီဘွားဒီကြံတာပေါ့မရဲ့မထူးဆန်းဘူးမကောင်းတာသင်စရာမလိုဘူးခလေးဘွားမွေးလာတဲ့အကြည့်လိုက်ဘာလို့လဲမုတ်သွားကြည့်ဘာလို့လဲဆွဲတယ်လေဟုတ်တယ်မလားအဲ့ဒါက
ก้าวหน้าตาเต็งอะไรติดๆช้าๆไปอะไรมาก้าวหน้าเลยอมบลีบัวบางยาวจะมารู้ว่าจริงอะไรกันอะไรอามาจริงอะไรกันไอ้กูน่ะแล้วตู้แล้วมีมีดาปูนมีอะไรอะค่ะจ้าบาลุเลสเราคุ้นเสกกูกูเป็นแม่แข็งกูเป็นแม่แข็งแม่เนี่ยไอ้ลูกไม่อยู่ท่าไรกันมีดาปูร้านนี้มาป่าบ่เนาะเอ้ยมาบุอามามามา มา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 ม
ကိုတွေ့တာနဲ့အရင်ဆုံးမေတ္တာပို့တတ်တဲ့အကျင့်ရှိတယ်အကျင့်ရှိတဲ့အခါကျတော့ဟိုလိုမျိုးမားတို့လည်းအကုန်လုံးလည်းဒီနိုင်ငံမှာရှိရလူတွေဒီနိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်ကြုံမှုမှာပဲအဲအချိန်နဲ့တစ်ခုမှာကျွန်မပို့လို့မရတော့ဘူးဖြစ်သွားတယ်ပို့လို့မရတော့ဘူးဖြစ်သွားတယ်ဆိုတာလည်းအဲ့လိုမျိုးပေါ့နော်ယူလူတိုင်းနဲ့တည်နေပြီးဒါကိစ္စပေါ့လေကျွန်မထည့်မပြောချင်အဲအဲ့
le, oh, tomorrow really. Amari, a marco moni de duari, a mamone, polo miare dua, as you more a mammy le pin pinny gamano. A mae, oh, blue comble, in number le pin, picamano. Pion, a mae, tatami le pican, picamano. Tomorrow a bob on yaza, really. Bob on yaza, she get a. Ara, jarro, bully gadalu cobare. The lady to my lambora, Nitalia, Nene, I mean, Pibi Jin Lojiba. Pibi Jin Marubi. Tachino Miala, which is a male, Dali, Toro Ijapalo, Dilati Yapara, Pidim, Ingeria, Tama, Yapura, Tane, Alutakadu, Tanija, Yuria, Ah, Ki Dwaja, as a lama, Alujuta. Jamana Dwara Luri, Gomale, Jamana Nene, Lidashiha, Paroli, Tamana Lajara, and Miare, Tamabe Usan, Miare Bono, Suraka Jaroli, Alumu, who are Pichari. Okay. Ba. Mammy me on a mitazu banco sent a piachama chana javazi no. Did a pura li luci be no? Okay, ba. How go up? I'm a little lost with Yasu in Viazio. Sino, Sinoma. Wally, you mali do like Dolly, a master like a mali who a Maya Mimi alunga, Nala like a sofa. Don't go on, Mimi Ali, who a time Uriya, she loved you, Chicka, Bro Dolly, who be sad somewhere it couldn't like you in Malia. PhD divide down Yabda. Some song in, none of them, my mamma, my family, or Kalilu, Amaru, let the other be a Madira Kalamitiro. I agree, and the second Mali, or Pama, my muse, or a dealer upon no. Now, Mimi, I mean, you get you somewhere upon your Mali, somewhere, or Nijin, the Jura, the Jura, with that a cow in it. Now, who ain't ya tabulate the ain't in it, who threw pretty right at the Kalipa, I have a cover. อ๋ออาจารย์บาลูซัวบามาหมอกูซัวอะมาอะคุณน่ะตุยไปแล้วตริยะตัวหุติเอ้าไปเนี่ยใส่ลิตรๆช่อตัวอูฉินแล้วใส่เล่มช่อซาฉินแล้วใส่เล่มช่อตัวกูนาวกูโหลจุ๊บไปแล้วไข่ตันนี่มาแล้วอะอายจงเน่รอลิใส่แท้ดิเอลุမျိုးဖြစ်သွားလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမအဲ့ဒါလေးကိုလေတက်ပြီးတော့ဟိုอ่ะဖြစ်လိုက်ရင်ပို့ပြီးတော့လေအာအတုဘကမထမ်းလေးရှုလို့ရရင်ပို့ကောင်းတာပေါ့เนาะအဲကျွန်တော်
everything, come nothing, fight for everything. Pilebio balole, piano baribale, pama papa. A yanchanareno, a yanchanabe, pama matoma, matiata be shade, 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 bean toboare, bean janeluri, toshin, te lutua, janedui, we lose a toshin. Bobby's rock. Janet, we lose our totara, no? Totara's rock. The gelu da, bama, do she? Ludome, solution, mono. Oh, Joshi, don't chat all yard, bono. Managa no jima no mali, no? Matiu. A jamalutini, DJ massage, and as well, sunlight, sujashi, do like, chidesole, chitter lamp, your like, colo de, jin, the diare, a piosashi, your like, a la janima solo.
ခါတဲ့ညလေးဟဲဟိုဟာလေးစားကျင်လိုက်တာဆိုမဝယ်ကျွေးပဲနေလိုက်မြင်သူ့မတော်တဆသေးဝင်ကိုကနောင်နာရရနေရမှာလေနော်ဟုတ်တယ်မလားအဲ့ဒါဆိုရင်စိတ်မစိုးတော့ဘူးခင်ငါတို့သွားစားကြမယ်ငါကျွေးမယ်ငါကျွေးမယ်လုံးလိုက်ပါရတယ်ဘာဖြစ်လို့လဲဆိုတော့တကယ်လို့များသူ့စားကျင်နေရသူ့တောင်းနေတာတွေမပေးလိုက်မိလို့သူ့တေးသွားတယ်ဆိုလို့ရှိရင်ကိုကနောင်နာရရမှာကိုကချစ်တယ်လို့မပြောလိုက်မိဘူးဆိုရင်
Okay, ba. Tadi ya biar cerita dulu ni, cerita canggung ni lah jauh lagi ba. Okay. Ha, wah, mak mobile ni awak yang melalui. Sebenarnya awak di mana? Okay. Mata dah. Si. Wah, oh melalui ni ada aku, cuma ada dia ada lupa siapa, mana? Okay. Okay, aku tuh ni ni. แต่คุณจะดีอ่ะนักคู่บอกจะดีอ่ะกันคือว่าคุณอารมณ์แบบโอ้มาไม่อาจจะมาจอดได้จีเลยจอดได้ตลอดจีอ่ะกูจอดได้จีอ่ะตัวนี้อารมณ์มันกูใช้กูทุ่งอ่ะกูด่าเนี่ยยังจอดได้จีคุณเดี๋ยวแม่แนวไปนี่ใช่ไหมเราแบบเสียใจที่มุ่งนี่เสียบากรอดเสียน้องเจ้าก็พี่เอาไว้เลยจ้ะโอเคมุ่งนี่เสียบากรอดเลยอาจจะโอ้ล้านเสียนล้านเสียจ้ะโอ้กระโดดเลยบ่เนาะล้านเสียนล้านเสียมาอดีต ป่วยเนี่ยบ่เนาะป่วยสุดที่พี่อาป่วยเนี่ยคือโอเคเนาะพี่อาไม่ใช่ว่าเนี่ยสิ่งที่เราได้สิ่งอะไรบ่เนาะจะเป็นว่าสานะท้องเนี่ยเนี่ยหลักเลยก็สานะบ่เนาะแล้วเราลาอะไรตัวก็ไอ้ที่มาอาชีพอะไรส่วนใหญ่เขาจะว่าที่ก้าเชื่ออะไรเจ้าเนี่ยเราฟังบ่เนาะกูว่าคำว่าสุดที่กูอยากคุณอะไรว่าคุยสูงเชื่อมีอะไรรู้เรื่องเรื่องเนี่ยสูงสิ่งว่าบ่เนาะ กูบอกว่ามันใช่เด็กขาดว่ากูเชื่อดูเช่นเดียวกันเขาบอกเนาะโตเสร็จเรียบร้อยแล้วกูจะมาโอ้ซาดมิวเนี่ยเช่นเดียวกันเนี่ยนึกว่าพี่เขาเรียกปุ่นสันเนี่ยจะมิวเช่นเนาะส่วนกูยังเชื่อสุขเชื่อในดับเชื่อในสุดท้ายพี่มาไม่ได้เชื่อเนาะกูมาไม่ติดเพราะไอ้บ่าไอ้ยาซาดูเรียบร้อยมาเรื่อยๆเพราะว่าตัวเราอยู่เชื่อไปด้วยพี่เลยเขาเรื่องมันไม่คุ้มท่าเนาะจ้าเราคุ้มเลยในวันที่สี่เจ็ดสิบสิบแล้วเนาะแล้วทุกวันจะมาเจ้าม
นะเมียเราไม่เบียวหรอกอ่ะไอ้คลีมาแต่ตัวนั่นไปโกเนี่ยเสร็จละเนี่ยนี่เลยอยากโกนี่เลยอยากโกนี่เราอยู่กันสองตัวสตูนี่ตัวเนี่ยขันซะอ่าแต่ไอ้มาไอ้กัวเนี่ยมาที่ไหนเจ้าเนี่ยเดียวจ้ามากัวหรอเราไม่เจ้าเนี่ยชีวิตไอ้ไหนอยู่เราไม่เจ้าตัวกูเปลี่ยนเบียวว่ะกูเสียตัวเปลี่ยนเบียวหูเลยความ เปลี่ยนเบียวหูเปลี่ยวลุงยาร์เนาะเปลี่ยนเบียวเสร็จเนี่ยเปลี่ยนดาวมันเปลี่ยนลุงเสร็จเอามาไม่เสร็จเนาะอะไรมีโอเซนี่มีลิฟเชลาร์เลยลุงเบียวเลยเจออะไรจำไม่ได้จังหวะว่าพี่บอกลุงลาเลสว่าโอ้กูว่าเสร็จใช่ไหมลุงเลยสว่าไอ้เรื่องอะไรสินามีเนาะไอ้เราถ้าเสร็จลุงเดียวกับพี่บอกว่าเสร็จถ้าตัวเนาะถ้าตัวเนี่ยทำไมกูว่าเราเสร็จไหนเดียร์เรากูบอกว่ากูเอเซชาร์ยาร์เราเข้าห้องที่ยังเนาะกูเสร็จลุงชาร์เลยอะเนาะไอ
ไม่ใช่เราสุดเลยค่ะมาเออวันตอนนั้นท่องสักคนเนี่ยเราเทียร์สามอยู่ตอนนี้ยาวเนี่ยเชื่อแล้วป่ะแล้วปุ๊บสุดละที่กูไปกาลามเนี่ยเจ้าหน้าแล้วเราไปแต่ส่งเจ้าหน้ามาตอนนี้เราไปเช็คที่สิ่งที่เราดีเท่าไหร่เนี่ยเราไปดิแล้วสุดท้ายก็จะดีมาที่เดียวพ่อพ่อมันเนี่ย อ่ะกูก้าวสองเสียงพาลูกอ่ะมันเลยเว้ยจะไปดูในเส้นอ่ะกูเอ๋เลยสิโอ้โหก้าวสองจุ้ยบ่ได้ยับยั้งเสียกูต้องยึดอาบุเลยสิอ่ะยายาได้ยังกูยึดอาบุเสียเลยเว้ยยึดอาชีเสียเลยแบบกูเป็นเช่นนี้แล้วกูยึดอาชีเสียเลยกูไม่ใช่ไหนเสียไหนเสียสุดาดีอ่ะเช่นไหนอ่ะยึดอะไรกระเป๋าทามเลยสิเฮ้ยกูจะมุ่งเสียบ่เนาะสุดท้ายมุ่งเสียเช่นเนี้ยกูมาบลาบมาเช่นเฮ้ยกูมาโกงแต่ก็ กูเดินหาเสียเจ้าสิกูแต่คนเส้นนี้ยังไม่สวยเราไปเจอเราไปสวยเส้นนี้เจ้าเราไปเจอเนาะเส้นนี้สังกัดเราเจอเนาะยังอ่ะก็ไม่ติดลูกมากเลยอ่ะย้ายสิเกี่ยวกับเนาะกูติดลาบิสวยเช่นมาแต่ไหนในยุคเราชูเต็มสิกูชูเต็มยี่อ่ะเอเจ้าหัวสมเชิดเราจะได้ยินได้แล้วกูว่าเลยชิมเช่นเดียวกันเนาะเอาไปดีๆเดี๋ยวเราจะกูเปลี่ยนยี่เลยถ้าเกิดเราไม่ยังเราเดาเนาะ น้าชาวเมียมาดิน้าชาวมุสลิมจะอะไรขาดใจที่ไม่เหมาเนี่ยพ่อหน้าวะเนาะสุดท้ายขาดจะไม่จัดหน้าไม่ได้เนี่ยอะไรขาดจะสุดไม่ดีวะอะไรอย่างเรา
มาตนาวันนี้เจสุเจมาแล้วแล้วกูแลเอาวินจอยเนี่ยก็จะคณะจะอันนี้วินมาจอยในเนี่ยเฉยๆทีนี้เลยอ่ะเลยที่มาตนาตะคาลว่าปู่ท่าได้ไอ้ตีท่าได้ไอ้ที่บ่ตะยาอ๋อบ่ได้มิตรภูมิเลยอ่ะเลยอาชัยย่าย่าตะโลกูก็ช่วยไปบาเลยโอเคป่ะเจตเจมาเลยเจสุบามาหมู่เฮ้โอเคป่ะมาเลยอมาถั่วต่อมามาฮีลิ่งตะคู่ตะเสียสิโลโอเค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 ย่าบาเลยสิฮะโอเคป่ะเฮ้าเหมียวไปบ่าวสิเฮ้าเฮ้าอี โอเคมาเนาะเหมียวไปบ่าวสิเฮ้าเฮ้าโอ้ชิงน่ะนี่สิเลยตั้วจ้ามาเนาะย่าเลยเนาะโอเคโอเคเฮ้าเหมียวชิงน่ะบาดิสิน่าท่องมาเลยสิอ้าวน่าเที่ยวมาเฮาก็ดาเป็นบ่เนาะอันนี้ก็ดิโลเตียธรรมเนี่ยตึกพี่รอนี้ได้หลูบ่ฮู้ดอกจ้ะรอนี่แต่แม้โหบลูพอมเลยโกโกใส่แท้มาบ่เนาะโหพยาเตียลงๆเปล่าเลยสิอีน้องอ่ะอเมรุอ่ะเปล่าแกงโหอ่ะ โอ้แต่ที่มาลงอะไรบ่ไงที่ด่าไปบ่เอ๊ะอะไรอะไรดีบ่เนาะอะไรมีเลยเนี่ยโหแห่แป๊บไปแล้วนี่แกด่าบ่เนาะทําไมโหบลูพอมเลยโหอุทุทะเพียงเนาะไอ้กะอูนี่ได้อมุตาแล้วตัวบาเปล่าเลยสรุปโหพยาเตียบะซักก็รอลงเตยหยุดแต่เฉยแม้หยุดแต่บ่พี่รู้สิตัวเมียโหตัวเมียฉันเนี่ยอไมค์กูเป็ดไปไล่ด่าแล้วเตียมล่ะโหตัวเมียสิโหตั้วพี่โหลงๆเลยแล้วดิอะไรมีสรุปจ้ะรอด่าหยุดท่าละคาไปไม่ทู้บ่เนาะแล้วตัวโหไม่หยุดနို
ตัวดูลงตาเปลี่ยนอ๋อกูใจมันลาบ่อะไรรู้ใจมิวเนี่ยนี่สุดแล้วก็ใจเดี๋ยวอ๋ออะไรสุดอะไรมิวเนี่ยนี่ไล่ปีจ่าไปแล้วเสียมันรู้รับบ่เนาะอะไรรู้อะไรมิวเนี่ยนี่แกไปรู้แกที่แกนั่งจ้ารอดีกูเป็นมาบ่กูกูเป็นน่ะรู้เรื่องตีบ่เนาะกูอ๋อว่ารู้เรื่องตีเอาว่ารู้เรื่องตีคนเดียวอะไรบ้างจ้ารอจ้ารอยังเจ้าตัวอะไรบ่เนาะเจ้าตัวอะไรเจ้าตัวมันนั่นเราเปล่าตัวมันเนี่ยสุดแล้วรู้เรื่องอ่ะโอ้แ
ตั้งใจเลยลุลูเจ้ตุตุบ่ตัดช่องหูบาลูตัวรู้พ่อยังประกาศหน้าเลยเนี่ยส่งเพื่อด่าเลยบ่เนาะโอ้ทุลุ่มอยู่บาลูตัวรู้เลยพี่ร่าเลยบ่ถ้าสุดที่ลุลแลบยันดูเลยตุมาตุแต่โมเนี่ยตุชีด่าเว่บ่โอ้เป็นยังยังอีกแต่พี่ก็ตัดที่ตีร้อนจ้ารอเฮ้มันตีเส้นเจนิวน้ำย้อยไหลจ้าบ่สุดที่ยำน้าหูโอ้เนี่ยมาใส่เมมเมลูตัดที่ลูกสาวมีพี่ร่าไหลจ้าเนี่ยตุลุ่มจ้ารอโอ้อากุดูมีอะไรบ่เนาะ ก็ก็ก็เอ็นเชลล์อาจจะเป็นแม่มาขนาดน้องมาเวน่าบ่เนาะแต่ไม่ไอ้เสียร้อนนี่ไล่มองอันนี้วิทยาสการนี่ขอร้องไอ้มังไงอะบอกก็เอ็นนี่กูเวียนไม่สุดมันก็วิทยาสการมาเวนมุสอะไรเจ้าหนูมวยนะเดี๋ยวเดี๋ยวไล่อดอริอามาเลยอันนี้มันได้ลีนไอ้ท่าเรื่องเสียงเบี้ยวเต่าอะไรเป็นรูปอะตัวรูปยังไล่เป็นช่องยังไล่วิโดอะไรที่หายอยู่เจ้าหนูมวยนะก็ก็ก็เอ็นเชลล์อาจจะเป็นแม่มาขนาดน้องมาเวน่าบ่เนาะแต่ไม่ไอ้เสียร้อนนี่
เออเสียเราอะไรไม่รู้เลยเสียตอนนั้นสงสารเลยเสียตาดูขอบีเลยก็เลยจะเราไม่ได้ก็ว่าเดี๋ยวเราดีแต่เดี๋ยวอยากไปจะข้ามมาเหมือนมูมูหรอเสียเราพาทุเล่เลยท้ายนี้เนี่ยเฉยมาด้วยตัวเราเบี้ยวตัวเราไม่รู้เว้ยโอ้พี่บาร์เลยพับลูกเลยเสียเราอย่างนี้เสียใจมาเอเจมีเต็กเสียบีพามามาด้วยมีเราแต่เป็นแม่ลูกอะไรไม่รู้จีลาเสียเราตัวเราเบี้ยวตัวเราไม่รู้เราแต่นายท้ายแต่นายลงเราที่เสียใจมาพี่เราไม่ใช่กูหรอกเซมันนี่สังหารไม่เราตัวย
ตะบี้รอไทยเนี่ยตะนายตรงเฉยมาตรงเฉยลงตะบี้รอไม่อยากรู้ลูกตะเมียเนี่ยก็อกงยะเลยพอติ่มะล่ะโหนึกแกนเอาตรุตรุโปงเป้แมเนี่ยพอกูก็ป้อมมาเลยเลยไม่เปล่าเปล่าเลยตะแค่ไม่อยากรู้ลูกพี่รอลูกเตียไทยน่ะเอเจนต์เนาะแม่เนี่ยตะเป้แม่ลูกตรุโลหลูမျိုးတော့ which is ไม่ชื่อเราซ้าเสียงอกงซ้นลงมาเสียงอยู่ตะบี้รอไม่ชื่อรู้ลูกอะกูเตียสแกนเนี่ยอูเซียเนี่ยตะบี้รอยาบิโลเผ่าไล่ได้เฉยมา ตะบี้รอไอ้นี่ชุบใส่ตัวเลยโหลชุบชุบเฉินนี่ดาเวโหลวุฉินนี่ดาเวโหลซ้าเฉินนี่ดาเวโหลมิตาสุเลยต่วยนี่ดาเวอะหมอโหล
ตัวพ่อแม่เลี้ยงเลี้ยงปลาเลยวะเนาะพี่ว่าอุ้ยตัวตัวเบี้ยวตัวนึงมีพ่อก็คนละอายุสูงยี่สิบไม่มีอุ้ยตัวเบี้ยวจริงๆงาขนาดโบกางอยู่ในชีวิตเลยงาขนาดโบกางอากงลุงกางพอเบี้ยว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 จริงๆชีวิตเลยอายุสูงเลยไม่มีอุ้ยตัวเบี้ยวจริงๆงาขนาดโบกางอากงลุงกางพอเบี้ยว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 จริงๆชีวิตเลยอายุสูงเลยไม่มีอุ้ยตัวเบี้ยวจริงๆงาขนาดโบกางอากงลุงกางพอเบี้ยวเบี้ยวเบี้ยวเบี้
ီသူတို့ကိုသူတို့ပြောလို့တာတို့ခေါ်တာတပည့်တော်ကခုနေနေတဲ့အဲ့ဒီစိတ်နဲ့သိနေတဲ့ဟိုကျမကိုအပေတကားပိတ်မယ်ထင်သလားတဲ့မထင်ဘူးလို့ဘာဖြစ်လို့လဲဆိုတော့အဲ့ဒီလောက်ထိမရောက်ခဲ့လို့လို့ဘောကိုပိတ်မယ်လို့မထင်ဘူးခုနေသိလဲဟိုစိတ်ကဓာကြီးကိုစွဲနေတာလေသူတို့လိုမျိုးမှလုံးလုံးမှမစွန့်လွတ်နိုင်အဲ့ဒါကို तू ကတာတို့ခေါ်တော့ဥစဉ်ကတပည့်တော်ကိုအပေတကားမပိတ်တာကိုဘာဖြစ်လို့တာတို့ခေါ်တာလဲလို့ဆိုတော့အပေတကားမပိတ်လို့တကမာကြီးကိုတာတို့ခေါ်တာမဟုတ်ဘူးတဲ့လိမ်မပြောလို့တာတို့ပေါ်ပြီးတာတဲ့မှန်တယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့ဟိုတကမာကြီးထိုင်နေတဲ့တောက်လျှောက်ထိုင်နေတဲ့အချိန်တစ်ချိန်ကိုဥစဉ်ကလူကစိတ်ကလွတ်နေတဲ့လူနဲ့ဒီထဲမှာမျောနေတဲ့လူစားဥစဉ်တို့ဟိုကြိတ်တက်တယ်ပေါ့ဘသူ့ကိုဘယ်လိုစားဥစဉ်သိနေတယ်ဒါပေမဲ့လို့အဆုံးသတ်ကြရင်တကမာကြီးကိုလည်းဘာလို့နောက်ဆုံးမှမင်းလဲဆိုတော့သူများတွေဖြေတာပေါ်မှာနင်းပြီးတော့ငါလည်းကြမှာဒီလိုမျိုးကြီးအပေတကားမပိတ်ပါဘူးဆိုရှက်စရာကြီးဆိုပြီးတော့လိမ်ပြီးဖြေမလားလို့သူထင်လို့ပေါ့နော်မေးတယ်ပေါ့ဒါပေမဲ့တကမာကြီးကအဲ့လိုမဟုတ်ခဲနဲ့အမှန်တမ်းပြောသွားလို့ဥစဉ်ကတာလူခေါ်တာပါတဲ့နောက်တစ်ခါကြရင်ထပ်ပြီးဝင်ပါအောင်တဲ့အဲ့ခါကြရင်တွေ့ချင်တွေ့ပါပေါ့တဲ့ဒါပေမဲ့ဟိုတစ်ခါနဲ့မတွေ့ဘူးနှစ်ခါတော့တချို့ဆို၄၅၀နှစ်မှတွေ့တယ်လို့လည်းတွေ့ရပဲတဲ့စိတ်တက်ကြစရာတော့မရှိပါဘူးပေါ့နော်ဆိုပြီးပြောအဲ့ချိန်မှာတော့ဟိုကဘလို့ပဲပြောပြောဟိုခုတကမာကြီးစိတ်ထဲမှာတရားစခန်းကိုဘလို့ထင်သွားလဲတဲ့ဒီလိုပုံစံတရားစခန်းဆိုရင်တော့တပည့်တော်ဝင်ခြင်းတယ်လို့တပည့်တော်တို့အမေတွေအတော်တွေဝင်ခဲ့တဲ့တရားစခန်းဆိုရင်တော့ဝင်ခြင်းဘူးလို့ဘာလို့လဲလို့ဆိုတော့ကို့အမေတွေအတော်တွေကိုစော်ကားတာတော့မဟုတ်ဘူးပြန်လာရင်သူတို့ဆီကတရားကြောင်ကြားတာနည်းနည်းလေးလို့မမေးမထိုင်နဲ့မိန်းမကြီးကတော့သူ့ကောင်းကဘာဒီနေ့ဒီခါလာလို့မမင်းတော့မထိုင်နဲ့ပြီးမှာဆိုတော့သူ့ကဟိုမျိုးစာပေါ်ဟိုဗာလဲမျိုးဆက်မောသားကဟိုအဲ့ဒီလိုမျိုးတွေကြားနေရတော့လို့ဒါတပည့်တော်ပြောတယ်လို့တွေ့လားမင်းအချိန်ကုန်ခံပြီးသွားဝင်ပြီးတော့ပြန်လာပြီးတော့ဒီလိုမျိုးတွေပြောနေရင်ဘာထူးမှာမဟုတ်လို့လဲတရားစခန်းဆိုတာအခွားကြီးတွေလာပြီးသူတို့ရဲ့အရွယ်လွန်နေတဲ့သားသမီးတွေကိုဆက်ဟတ်တဲ့နေရာဖြစ်နေမယ်ပေါ့နော်ဆိုပြီးတော့ပြောလို့တပည့်တော်အရှင်းဆုံးပြောရင်တရားစခန်းကိုအထင်လည်းမကြည့်ဘူးဝင်လည်းမဝင်ဘူးတော့ပြန်လာရင်လုံငါဘေးကမိန်းမဘလို့ဟိုဘေးကမိန်းမအဲ့လိုမျိုးတွေပဲတပည့်တော်ကြားရတော့လို့ဆိုတော့ဒါဆိုရင်လည်းတက္ကမကြီးရတဲ့ဟိုစိတ်ကဝင်ခဲ့တဲ့ဟိုအမေတွေအတော်ကြောင့်မို့လို့ဒီလိုမျိုးကြောက်နေတာပေါ့တဲ့ဆိုပြီး तू ကပြောပြတော့လေအမေတွေအတော်တွေတော့အဖြစ်ပြောတာမဟုတ်ဘူးပေါ့နော်ဒါပေမဲ့ကိုငငယ်လေးတွေကချားခဲ့တာအဲ့လိုမျိုးဟိုဟုတ်တယ်ဟာပြီဆိုရင်အဲ့လိုမျိုးโอ้โหแม่มาอีบ่ตุ๊ตาล่ะတွေ့อ่ะတွေ့ได้มั้ยล่ะตากองซ้ายนี่เลยสอโกอ่ะไอ้หลุမျိုးတွေကိုจ้าပြီးတော့လေอ๋อเตียสะคันสอดีหลุမျိုးล่ะบ่เตียเนี่ยปะตะတယ်อาจารย์ไม่ပြောล่ะสอแล้วပြောတော့ပြောတယ်ตรุอ่ะถ่ายในเฉิงล้อมกูเว้ยตรุပြောတယ်พี่ไอ้เปลี่ยนย่างอูซิยาซีทีแชทไปไล่ได้สอเลยน้ําไม่ท่องน้องตรุอกုံตีปี้ปี้บ่สอไอ้หลุမျိုးจ้าเนี่ยกูไม่วินเก๋บ่เนาะแต่แม้หลุนี่แม้หลุโหจ้าเนี่ยจ้าจ้าอะกูတော့ดีอูซิยาชีมาဝင်ไล่တော့จ้าတော့เนเน่လေးตบอจ้าเลยบ่เนาะอูซิยาแลအရင်တင်းတင်းကြပ်ကြပ်ကြီးလည်းမဟုတ်ဘူးစားစရာရှိရာစားလုပ်စရာရှိရာလုပ်ဒီတရားထိုင်တဲ့တဏှာကြီးပြီးရင်ကိုမိသားစုတာဝန်ကိုလုပ်ဘာလို့လဲလို့ဆိုတော့ဟိုအိမ်တိုင်းမိသားစုတိုင်းမှာအိမ်တော်ရှင်မတိုင်းမှာတာဝန်ရှိတယ်ဒါကြီးကိုလုံးလုံးရရဒီဘက်ထဲကိုဖြစ်ပြီးဝင်လို့လည်းမရဘူးပေါ့နော်ဆိုတော့ဒါလေးကိုမျှပြီးတော့ကိုကကြောက်တဲ့စိတ်ကိုလျှော့ပြီးဝင်ခဲ့တာဖြစ်တဲ့အတွက်ဒါပထမဆုံးအတွေ့အကြုံဖြစ်တဲ့အတွက်ဦးစင်းရောလည်းကျေးဇူးတင်တယ်တပည့်တော်နောက်တစ်ခါဝင်ဖို့လည်းစူးစမ်းမယ်ဆိုပေမဲ့အဲ့လိုကနေပြီးအကြောင်းအခုမဲဆောက်ရောက်လာပြီးတော့နောက်ပိုင်းလည်းမဝင်ပြတ်တော့ဘူးပေါ့နော်ဒါဒုတိယတစ်ချိန်မှာအခုမတန်တာနဲ့ထပ်ပြီးဟုတ်ကဲ့ပြောဟိုသိလာတဲ့ပို့သိလာတယ်ပေါ့အခုဒီမှာဆိုလည်းသူများတွေကဟိုသူများတိုင်းပြည်မှာနေတယ်သူများပြောစက်ရမယ်ဆိုပေမဲ့ထိုင်းစကားကိုမတင်ချင်ဘူးမတင်ချင်ဘူးဆိုတော့ကိုဒီမှာနေမှာလည်းမဟုတ်ဘူးပြန်မှာပေါ့နော်အဲ့တော့မတင်ချင်ဘူးဒါပေမဲ့လို့အလကားနေမယ်အတူတူတော့သူများတွေအလကား free ပေးတဲ့တင်တန်းနေမှာသွားနှားထောင်တယ်ဟိုအိမ်မှာနေထားတဲ့ဆိုင်နားထောင်နေတော့ကိုမလုပ်ဖြစ်ဘူးဆိုလဲနားလဲတော့လင်းဝင်မယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးဆိုတော့အခုဒီမတ္တနာဝေမျှပေးတဲ့တရားတွေကိုလည်းအားရင်နားထောင်တယ်ဟိုသမီးဆိုင်နဲ့လည်းနားထောင်တယ်ဟိုတစ်လုံးမဲရနှလုံးမဲရကိုနားတယ်ကိုဝင်တယ်ပေါ့နော်ဘာလို့လဲလို့ဆိုတော့ကိုကဟိုစိတ်ကညံနေတဲ့မှာပါတော့ကြတော့လေဟိုဥစဉ်ရှိမှတရားစခန်းဖြုတ်ခါစားလဲဖြုတ်ခါစားတစ်လလောက်ကတော့ထိနိုင်တယ်နောက်ပိုင်းတော့ဒုံရင်ကဒုံရင်ပဲမွေးတရီကိုဟိုတိမ်မဖြောက်ပါလေအခုလဲဒီလိုပဲပေါ့နော်ဟိုမသက်နာပြောတယ်ဒါပေမဲ့လို့
โอ้บลูเวฟเปียวๆบ่โหเปลี่ยนๆป้าตุ่ยได้หานี้นี่เนาะดิโลโหเผ็ดคะแน่เผ็ดคะแน่ตีตาโหแล้วก็ไอ้หลูမျိုးนี้นี่บ่เนาะโหโหเผ็ดคะแน่สู่ไส้โตแล้วดอดาถั่วแต่บาญาสู่ใบแม่เลยโหย่าอ่องเนาะแท้งเนี่ยบ่อะกูจ้ะเราคุณน่ะมัตตนาเปียวตะหลูမျိုးโหมิตรตาตุโหเลยยึดเดคุณน่ะตําบุ๋ดิโหเลยไลน์บนมาตะหยอดกะแชร์โหลอะห่าเลยโหเสิบทาพี่แล้วมะนะโกกอกญาโกกอกไอ้หลูမျိုးบ่เนาะไส้โกโหตัดไหนตะ
ท่ารอจ้ารอเนเน่รอท่าแต่ละเลยบ่เนาะแต่จำไม่รู้มาแต่ไหนเลยเจสุติมาเลยที่เดี๋ยวมาคงลงเจสุติโลลาสังวาเลยมาเลยยิมาเลยคงลงเลยเจสุติมาเลยโอเคมามาตัวใช่ย่าวิปิดูเจสุบาเอ้ายิมาเลยไม่ดูอ่าย่าวิบาวมิเช่สิบีร่าย่าวิลู ฮัลโหลยิมาลีโอเคโอ้มาไม่รู้ว่ามองในโลกเลยเขาอย่างไม่ได้อาศัยรอดได้จริงหรอเนาะอาศัยรอดได้จริงหรอได้ไหมมาคุยสอบเจอตัวก็เรื่องลิเทียนอะไรต่อเลยอีจังว่าไม่รู้เท่าไหร่เนาะปูเจาะปูเจาะอีจังว่าไหนไหมปูเจาะ เอ้ยพวกมึงเนี่ยไอ้ลูกเนี่ยตัวเบียร์ขามาเราโกโก้เราอีจังเราแชร์กันละบ่เนาะมีแค่ไก่เนี่ยลูกว่ามีตัวตัวไรเด้ไม่ดูรอดได้ไหมไม่ดูมีแค่ไก่นะบ่ทีมีแค่อย่างตุ้มยามาปูมีตัวอีอย่างปูไหมไอ้เราจะว่ามีเรามาไก่เนาะรอดตัวรอดจอดได้ตัวรอดก็ไม่ยอมไปเลยบ่เนาะตัวรอดโกโก้รอดได้เนี่ยเลยเปลี่ยนเลยกว่ายังไม่เลยไม่จริงเลยเด้อ๋อตัวรอดเดี๋ยวรอดได้เนี่ยตั้งนานว่าเลยจ้ะล่ะอ๋อตัวรอดดีมี
ကိုကြီးမှာပဲကိုကိုအေးကြအောင်လုပ်မှာပဲကိုကြီးမှာလीเนาะဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကုရတော်သားနဲ့ပတ်သက်တာကြတော့လေဟိုဖះရှင်လက်ထက်တုန်းကလည်းရှိခဲ့တာပဲလေဖះကိုလိုက်ဆဲတဲ့ပုံသားလေးဆဲတာအဲ့ကမှာဖះပြန်ဟောခဲ့တယ်လीဩဘာနော်သူပေးတဲ့လက်ဆောင်ကတဲ့မင်းပေးတဲ့လက်ဆောင်ငါမယူရင်မရှိမှာကြံမှာတလေတဲ့ဆိုပေးတဲ့လူထဲမှာပဲကြံတာလीเนาะအဲ့ဒါလေးပေါ့ ตัวกูดอดาลาไปล่ะกูก็ไม่อยู่ยินตุสิมาไปจ้ะมาตัวตะคู่ลาไปกูลาปิดป่าวเลยกูก็เปียวไปแล้วนี่ล่ะเองเออเปียวไหนแหละเปียวบ่เนาะไม่เปียวไหนเลยอะเราไม่อยู่ไล่ยาเลยปอนเนาะสออะอะนี่ไม่อยู่ได้เป็ดชั้นเลยนี่จิปอนเนาะอะนี่อ่ะทุจ้าเลยลุจิปอนเนาะถ้าพยาชิมันเจ้ารู้ว่าบ่ามุโลเลยเจ้ารู้ว่าบ่ามุโลเลยสอพยาเรามาเลติดชินเนี่ยกระบะตะตึ่งปาตมีผิดเกเรพยาเรามาเซกันเกยอะไรอะอะမျိုးๆปอนเนาะบัวนี่อ้าย
ตามมาบ่ผิดจริงแกน่ะจมเราตามมาหมดโลดอ่ะทีแล้วดิโหอ่ะผิดเนี่ยบ่สรุปดิแล้วเราจုံว่าดาบ่ทุซันเลยชินสายะมั้ยเนาะกูอี้จังเอาลงมาตาวว่ารอหละปัญญาฤทธิ์แต่อะหละติอยู่ดากูสึกกะเลมากูอี้จังเอาไม่ลงไหนมุโซยเนาะกูเนี่ยน่ะเว้ยไอ้ดออี้จังเอาลงมาตาวว่ากูตาวมาโอเควะชินน่ะอีดอเนี่ยลงตามมาสรุปกูไม่ใช่โอเควะเนี่ยลงตามมาสรุปกูไม่ใช่ โอเคว่ะชินน่ะอีดอเนี่ยลงตามมาสรุปกูไม่ใช่โอเคว่ะเนี่ยลงตามมาสรุปกูไม่ใช่โอเควะเนี่ยลงตามมาสรุปกูไม่ใช่โอเคว่ะชินน่ะอีดอเนี่ยลงตามมาสรุปกูไม่ใช่โอเควะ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 เนี่ยลงตามมาสรุ
Okay, Vashi. Okay, Va. Alo, Eja Mazi. Pura Hara Kutu. Okay, Va. Okay, Va. Okay, Va.